Nerolaza Sahaya Yaja Community English Maguibio Gruna Shenya Naiki Shinibi Damabuza, John Yu, Zemia, listen to Danga Tamada Jiguya Nina Senjama Buzoja, the mother of Tija Ramana Kudushi Malibu Josaga Yauri Minila and the Pong Jodia Toko Yawa Midazu Pija, Gakujoti, Tugamato, Tuza, Midazuru. Miazun the Mada Namchi, Sinjama Buzoja, the mother, where Ake, the Joga Jaja. Tiacheke, Sigama Jada, Roselo, Nizen Rangeto. Zemia the Mada Najibu Yare, Toja, two were one Yawari. The mother and boy were Ake, the Joga Jaja, Tiacheke, Sigama Jada, Roselo. Janina the mother of Hona Chiyu Jago, Sofio, the other you took Leda Alo Bajaya. Amiaja, Piaja, Tia, Lupaya Badiaro Amiaja, Piaja, Yamioa. Tudia Didana Mohogi Manaja, Digi Mamide Mamiraiti, Lando Nanda, Ingo. Was he no Yamiro, Shibuku, Zogrojaya, Sulat Urabia, Unguwa, Nyudwan Shikuwa, Ibia, Sulat. Yadomya Gunchawa Nyudwan Shikuwa Ibia Tangaromya Gunguwa Nyudwan Shikuwa Ibia Miba Naba Jizumya Nyudwan Shikuwa Ibia Siyadama Jizumya Nyudwan Shikuwa Ibia Tisejin this one, Yaramana Jalo, Pavanamia Kudu Dumiago, Jayu Uzo Nanyamabi, Amiaja, Yaja, Yamioa,
အများကြိုက်ကိုပြုမှုပြောဆိုနေထိုင်ရတဲ့ပုဂ္ဂိုလ်တို့အတွက်ဘုနာတိဆိုတဲ့တန်တရားဝိတုခကြီးကိုပဲပေးတဲ့လေစီတယ်လို့ဒီလိုမှတ်ရအောင်နော်အများကြိုက်မှုပဲနဲ့ဘုရားကြိုက်ကိုပြုမှုကျင့်သုံးနေထိုင်မယ်ဆိုလို့ရှိရင်အဲဒီဘုရားကြိုက်နေနိုင်တဲ့ပုဂ္ဂိုလ်ဟာဥနာတိဆိုတဲ့ဘဝတန်တရားဝိတုခစိတ်ရကြီးကိုပြည့်စည်တယ်လို့ဒီလိုမှတ်ရအောင်ဒါဆိုရင်ဒီတရားနာလေးတွေကြီးတန်တရားဝိတုခကိုလေ့ကျင့်တာလားပြည့်ကျင့်တာလားဘယ်သူကြိုက်အောင်နေရပါလဲနောက်တော့ကဒီအများကြိုက်ကိုနောက်တော့စကလုံးတစ်လုံးလုံးလိုက်အများကြိုက်အလုပ်ကိုအတ္တဟိတဒီလိုမှတ်ရအောင်အများကြိုက်လုပ်ကပါတော့အတ္တဟိတဖျားကြိုက်လုပ်ကိုဒီတဲ့ကြီးပရဟိတလို့ဒီလိုဘောကြဖျားကြိုက်ကပရဟိတအများကြိုက်ကအတ္တဟိတလူတယောက်လဲနေပြီဆိုလို့ရှိရင်လဲနေတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့အတ္တဟိတသမားကလက်ကုလက်ဝါးတီးပြီးတော့လှောင်ပြောင်ရှင်မောတယ်ပရိဟိတသမားကျတော့အဲ့လဲနေတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့တွဲထူတယ်ပူညီတယ်စောင့်ရှောက်တယ်ကျွေးမွေးကဲ့တင်တယ်ပေါ့ပရိဟိတနဲ့အတ္တဟိတသမားတို့ရဲ့ဘဝကတူသလားအကျဉ်းချင်းစိတ်ဓာတ်ချင်းအစစရရတူသလားဒါကြောင့်ဒီအတ္တဟိတနဲ့ပရဟိတကိုအဲ့ဒီလိုခွဲခြားပြရတဲ့မှာနေကြတဲ့လူတွေထဲမှာအတ္တဟိတသမားကိုအများကယွန်ညတဲ့ဆက်ဆုပ်ကြတဲ့မုန်းညအများကျိုးတွေလုပ်နေတဲ့ပရဟိတသမားကြတော့အလုံးကပဲယူသေးကြတယ်လေးစားကြတယ်ချီးကျူးကြတယ်ဂုဏ်ပြုကြတယ်ဒါဆိုရင်တဲ့အတ္တဟိတသမားနဲ့ပရဟိတသမားကပြရာတလံတန်တလံနောက်ပြီးတော့ပရဟိတမလုပ်ဘဲနဲ့အတ္တဟိတကိုသားမရအတွက်ကိုဝိဉ္ဇဉ်တစ်ခုအတွက်အတ္တတွေလုံခဲ့ပြီးတော့မှကိုချိုးအတွက်တည်ကြီးပဲလောကပြောဆိုနေတဲ့ပုဂ္ဂိုလ်ဟာထင်သလောက်လေးသက်ကြီးမအောင်မြင်တယ်ပျက်စီးတွေပေါ့နော်ဒါဆိုရင်လေးသက်ကြီးဦးစင်းကိုရီတာရကလေးတစ်ခုပြောပြဇင်းစကိုင်းတီလူကိုရောက်ခါစားနန္ဒကျေးဇူးရှင်တီလူဆိုတော့ကြီးကတရားဟောသင်ပြီးတရားဟောရပြီဆိုတော့ပလင်မော်စတင်ပြီးတော့တီလူကျေတော်ဝင်အမြတ်တလုံးနဲ့နာမည်ပေးပြီးအဲဒီတော့မြတ်တလုံးနဲ့နာမည်ပေးပြီးတော့တရားဟောခိုင်းတော့တရားစဟောတော့နာမည်လေးထွက်သွားသို့တော်လည်းအဲ့ဒီချိန်တုန်းကနာမည်သာစထွက်သွားတာတရားဟောသွားတော့မြင်လေစီစိုက်ကားစီဘဝအဲ့ဒီဇေနောရုပ်ပေါ်မှာကိုလောမအောင်မြင်သေးတဲ့ဓမ္မပိကတွေကခြေကားလေးတွေနဲ့လင်လိုဝါကားလေးတွေနဲ့ဆန္ဒီကားလေးတွေနဲ့သာသနာအလံလေးတွေတက်ဝယ်လေးတွေထုတ်ပြီးတော့တောင်ရုပ်ပေါ်မှာသွားလာလှူရှားနေဒီတော့ဒီတိုင်းဘုရုဇင်တော်ဘဂဝါဝတီလူကျေဝင်းကလည်းအဲ့ဒီသူများကားစီးတာမြင်တော့ကားစီးကြတယ်ကားစီးရင်တော့အဲ့ဒီမလောဆန်လူသိကြီးရဲ့ဓမ္မကိကတာဝန်နဲ့ဟိုရောပဲစောပဲကြည့်ရောက်တယ်ဟိုအောက်ဘက်ဆိုရင်ကရင်ရွာတွေထိရောက်တောရွာတွေဗရာယီတောရွာဒီစာမလောရေစိတ်ချတရားဝဲတွေပြင်ပန်းပန်းနဲ့လိုက်ပြီးတော့တရားဟောတရားဟောရတဲ့ဓမ္မပူဇာကိုဘာပရာဟိတမှမလုပ်ဖဲနဲ့ကားစီးဖို့ကားဝယ်ဖို့ပဇာစုဒီတဲ့အဲ့တော့3 သိန်းခွဲလောက်ရအဲ့တော့ဆန္ဒီကားရစီမှာ3 သိန်းခွဲလောက်လည်းရှိပြင်ကားရစီက8 သိန်းလောက်ရှိတယ်လွန်ခဲ့တဲ့15 နှစ်လောက်ဒီတော့3 သိန်းခွဲရပြီဆိုတော့ဆန္ဒီကားလေးဝယ်စီးမယ်ဆိုစီးလို့ရတယ်ဒါပေမဲ့လေသူများထက်ကြိုးချင်တာတာချင်ဘင်္ဂါမှာစီးပြီအဲ့တော့ဗဇ္ဇဆက်စုတခါတယောက်ကဇင်းနဲ့တတိတော်တိုက်ကြီးရောက်ပြီလို့တတိတော်မှာငွေတွေလည်းရပြီတဲ့ဒီ
ဒီတော့ဦးဇင်းဘင်္ဂါစီးကျင်တာကိုလေအဲ့ဒီ3သိန်းခွဲပြီးတော့ယူသွားမယ်လူအပ်တာတွေအကုန်လုံးဖြည့်ပြီးတော့နောက်ဆုံးမို့ဘင်္ဂါတစ်စီတပြီးတော့တပတ်တွင်ရှာဝယ်ပြီးတော့မှဦးဇင်းကိုလာလှုပ်မယ်တဲ့အဲ့ဒီ3သိန်းခွဲပေးလိုက်ကျန်တာတွေတပြီးတော့ပုံဖြည့်မယ်ဆိုပြီးတော့ယူသွားတာ15နှစ်ရှိပြီဘုရိပြန်မလားနော်ဒီတော့ဒီတိုင်းအဲ့ဒီကလေးကအဆိုးရှိလို့ရှိရင်ဒီတိုင်းအကောင်းပြုပြင်ဖို့မကောင်းဘူးလားဇင်အဲ့ဒီကလေးကဘဝကိုယ်တွေ့ဖြစ်ဟာငါအတွက်လို့ရှိရင်ဘာမှအောင်မြင်ကိုချိုးအတွက်လုံးရတာဘာတစ်ခုမှမဖြစ်လာဒီတော့ရာသမားတွေဘာတစ်ခုမှမစုဝဲနဲ့ငါပရိဒပဲလုံးမဲ့ဆိုပြီးတော့ရှင်တရားမျိုးဝဲတွေအစားစာတရားတွေစာကြည့်တဲ့ရည်ရည်ကန်တွေစသည်ဖြင့်အဲ့ဒီပရိဒလုပ်ငန်းတွေကိုလုပ်လိုက်ဒီကနေ့အချိန်ကြီးပါဒီတော့ဒီတိုင်းဒီကနေ့အချိန်ကြီးအဲ့လိုပရိဒလုပ်တော့ကားလည်းဝယ်မစီးကြရဘူးကြောင်းလည်းကိုဓမ္မပူဇာနဲ့ဆောက်ကြရဘူးအဲ့ဒါလေးတွေဒီတိုင်းပရိဒအကျိုးလေးတွေခံစားရတယ်အတ္တဟိတကိုယွံမုံဆက်စုပ်စိတ်နာတယ်ပရိဒတွေကျိုးစားခဲ့ဒီတော့ဒီတိုင်းပရိဒဆိုတဲ့စကားကကိုအတ္တအကျိုးတွေမပါဘဲနဲ့သူတို့ဘာအကျိုးကိုဒီတိုင်းတကယ်ပဲစိတ်ဆိုင်ပြီးတော့မှလောက်ကဆောင်ရွက်တဲ့အလုပ်မျိုးကိုပရိဟိတလုပ်လို့ပေါ့ဘာလို့တော့မြတ်စွာဘုရားရှင်ကိုယ်တိုင်လောင်းတော်ဘုရားလေးသိင်ချီနဲ့ကဘာတသိန်းပါရမီတွေဖြစ်ပြီးတော့ဘုရားဖြစ်အောင်ကျင့်လာတာသူ့အတွက်လားအများကျိုးအတွက်ပြောဘယ်သူအတွက်တော့အများကျိုးအတွက်ဒါဆိုရင်မြတ်စွာဘုရားရှင်ကိုယ်တိုင်ဒီတိုင်းပရိဒသမားကြီးပဲမဟုတ်လားဒါကြောင့်ပရိဒမြတ်စွာဘုရားကိုယ်တိုင်ကပရိဒသမားကိုဒီတိုင်းဒီတရားဝါဒီအားလုံးကိုလည်းပဲပရိဟိတစိတ်ပရိဒသမားပဲမြတ်စွာဘုရားရှင်ကဖြစ်စေချင်တယ်ပရိဒစိတ်ရှိရင်ဘယ်သူကြိုက်ဆိုလိုက်လူဘုံဘဝရတာကြခဏအသက်ရှိညီသူကြက်ကြက်မကြက်ကြက်ဘုရားကြက်အောင်ဒီဘုရားကြိုက်မှလူဘဝမုတ်ချရှင်ပြီနေကောင်းဒီကောင်းနောင်လေးကောင်းအကောင်းစင်ငါဝေးဘဝဘောကနိဗ္ဗာန်ရကြကျိုးတွေဒီတိုင်းကျိုးမရဘူးဒီတော့ဗျာမြတ်စွာဘုရားအများကြိုက်တဲ့ပုဂ္ဂိုလ်မျိုးအတ္တဟိတပုဂ္ဂိုလ်မျိုးမဖြစ်ဘဲနဲ့ဘုရားကြိုက်တဲ့ပရဟိတအကျိုးကိုပဲဆောင်ရွက်ရမယ်ဒီကနေ့ပြည်သားတွေ့ကြုံနေရတဲ့လူဘုံလောကလူဘဝကြီးကအကြာကြီးလားခဏလေးလားတရားနေတဲ့ရေရှင်သူတရားနာနေကြတဲ့ဒေသပေါင်းသူတော်ကောင်းတွေအကုန်လုံးနောက်နှစ်တရားတွင်မှဆိုရင်ဒီနေရာမှာရှိသေးလားအကုန်လုံးဘာဖြစ်မှာတော့သိကြဒါပြည်သူသတ္တန်သဘောရပြောတာသင်္ခါရသဘောတရားနဲ့ပြောရင်သိခြင်းတရားကကွေးတော်တဲ့မဆန့်ခင်ဆန့်တော်တဲ့မကွေးမသိနိုင်ဘူးလားအဲ့ဒီလောက်ကြည့်သေးတဲ့သိခြင်းတရားကဉာဏ်နေလို့ဆိုရင်ဒေသကြီးမှတ်လိုက်တော့ကုသိုလ်ပြောမဲ့အချိန်လေးကလည်းအဲ့ဒီမျက်စိသမိတ်တရားတွေပြကွေးတော်လည်းမဆန်းခင်ဆန်းတော်လည်းမကွေးခင်ပြောမှာပဲကုသိုလ်ပြုပြအောင်ပြုရမယ်လို့ဒေသကြီးသဘောကျတာဆိုလိုက်လူဘုံဘဝရလာကြခဏသက်ရှိမြည်သူကြိုက်ကြမကြိုက်ကြဘုရားကြိုက်အောင်ဒီဘုရားကြိုက်မှကိုယ်ဘဝမုတ်ချစင်ပြီနေကောင်းဒီကောင်းနောင်လေးကောင်းအကောင်းစင်ငါဝေးဘဝဘောကနိဗ္ဗာန်ရကြကျိုးတွေအကျိုးမများဘူး
Naraga Vida Kujuma Baba and Yaju Sonwede Parahida Lucini de Boko. Eri Parahida Siluci, Eri Parahida Luya Pasaka, Peroma Tamimanga Kulu Mala. Vida Parahida was a Taminga. Targari Gubia, Chinunga, Yuli Yuma, Conlidia City, Duna Mega, Mount Yu. Duro Diro Momua Vida Usa Lepo and Momsuga Yubugo Mobu Vida Citizen Wina Shindia Tirosida Wina Shindi Momsu Yoga to Punet the Dwaro Alonga Namiola Jaya to Aduba the Sigalaita Yolonga Tinya Yami Momshu Yolonga Tinya Yami Eri Momshu Labore Lujiga, Urega Nida, Jet Twelve Body Momshu Adua Sigawa Naraga Vida Eri Momshu Yolanga Nibido Mulai Jere Luye, Ujure, Namyoda Chiquere, and Nene Uja Momshu Minte Mesa, Dumia, Timinga Kovaro, two the Janai Momshuye Namyola Dakwe Vida Chiquere Tani Muja Tiro Vida Sinasia the Kube, Momshuga, a Yuma the Bajan Sigani, Basigazia, Jamshi the Depo. Naraga Vida Momshua, a Yolanga Nibido, Namyoda the Chiquere Tani Muja, Bajiguazia Jamshi the Day. Yubi Vida is in Shula Bajilu Vida Erilu Namyoda that Chigueja than in Engurado, Baja, a human that Sigara Rosu, Momshuga Yuda, Maneta, Parahida, Lugo, to Nizin, Ludo, Bandurado. Tiro Braida Lugo, Nirain, Vida, Momshu Flura. Era le Vida Sinasia the Kube, Momshua Yuba, Silem, Shilem, Gulem, Osara, Shivene, Tia Yuga Braida Lugo, Manerain to the Sulo, Tu Babu Durado, Lulu Durado, Tuizia Shula. Tiro Vida, Momshuga Braida Lugo, Manerain to the Hode, a Yumu, same machine with machine, Jota Baramiada, Osara. Machine Botua, Lucian, two Legaline Durare. Vane Duraro. Vida Gibio, Vane Duraro. Tiro du Legaline Dure, Lene Dura Solo Vida, Osa Condila. Nezoita Vida, du Legaline, Yasili Chang Gambino. You Lambanamiaco, Go to Yasi. Momshuga Lepi, Lemia Nibino Matua, Jeep Chambi, Lambia using him, Madamia, Golo to Jeep Sheep. Tiro Momshuye Bezaban, Aloma Chicken, Jodia Leve, Twilushi, Yo Momshu, Josahe, Konyamon de Galeve, Yo Momshu, Konyamon Sahe, Vida, Viganyana, Chuija. Tamisaji Yabi, Luya, Goyani, Momshu to me or Juja. To me or Juja. Hide, Momshu, Baza, to me, Gatara. Erabaja, Parahida, Yobaja. Parahida don't need a book or Unibi, Matopia, Topia. Tiro Vida, you grind and better below, Momshu Jam Yobi, so ye. Naraga Vida, Yo, Pony of Shune, Pony of Meja. Not on. You were the Wing Jones, they not on. Pony of Shune, Pony of Me. Atta Hitan, Prakata. Here was in Malima, Jonda Giti Town, Taro.
ဦးစင်းကျောင်းဝင်းကျင်မှာကျောင်းပေါင်း30ကျော်လောက်ရှိအဲဒီကျောင်းဘုန်းကြီးတွေပြန်တော်မူလို့ရှိရင်ဒီတိုင်းဦးစင်းကပဲဦးစီးပြီးဦးစင်းကပဲဥထုံးငွေတုံးပြီးသာဝနာကိုဦးစီးပြီးလုပ်ပြီးလို့ရှိမနစ်ကဦးစင်းကျောင်းဝင်းကျင်မှာပဲငါကလေးပဲချားတယ်ဒီတိုင်းဘုန်းကြီးတစ်ပါးပြန်တော်မူကြပရမတဘာကဘယ်လိုပြန်တော်မူတော့ဆိုဘုရားရှင်ရှိမှာပဋ္ဌာန်းယူရင်းနဲ့အသက်ကိုပါပြောပါယူရင်းအဲ့ဆရာတော်ရဲ့စာတီးကဟောဒီစကုနေတာဘုရားရှင်ရှိမှာပဋ္ဌာန်းယူရင်းနဲ့အသက်ကုန်သွားတော့ဒီတဲ့ယူစင်းမဲ့ဥစည်းပြီးတော့လူရင်းလူရှင်းတဲ့အဲ့ဒီဇာဝနာကိုလုံးကြမယ်ဆိုပြီးတော့တရားဥဆရာတော်တွေနဲ့ဆုံးဖြတ်ကြတယ်။ဒါပေမဲ့သူဆွေမျိုးသားချင်းတွေရောက်လာတော့သူတို့ဆရာတော်ကသူတို့ရွာမှာကြီးကျယ်စွာဗရာဟိတလူတွေကိုဥဆောင်လုပ်ထားသလိုအကျင့်သီလနေရာမှာလည်းပဲစံပြပါလေ။ဒါကြောင့်သူတို့ရဲ့ဆရာတော်ကိုတို့ချင်းလူရင်းနဲ့မပြီးနိုင်ဘူးတဲ့။စီစီကားကားပူဇော်ခြင်းသာဆိုတော့ငြိမ်ဝဲစွာပေါ်အိမ်ကျူတွေစီစီကားကားကြီးဖြစ်သွားတယ်။နောက်ကဇာဝနာချတော့လည်းပဲကြည်ပြန်မကြစီကားတဲ့ပြိတ္တကြီးနဲ့ဇာဝနာချပြီးတော့နှမျိုးတသကြီးကွေးတဲ့အတန်ဒီနဲ့ပြိတ္တကြီးဟိုကျွေးကြ။အဲ့ဒါပါလေပရာဟိတာပြိတ္တကြီးပြောပါတော့နောက်ကပရာဟိတရဲ့နောက်မှာဘာပါလာတော့ဆိုတော့အကျင့်သီလပြောပါတော့ပရာဟိတကျင့်သီလတို့ကတည်တဲ့အထိမသိတာဘူးနောက်တော့အဲ့ဒီဘုန်းကြီးပြန်တော်မူလို့လာကလေးပဲချားတယ်ဒီတဲ့နောက်တော့ပြန်တော်မူပြန်တော်မူတဲ့ဆရာတော်ကအမဲဆရာအသားမဲတာမဟုတ်ဘူးဖြူဖွေးပြီးတော့တရုတ်ဘုန်းကြီးလိုပဲဝဝတော်တော်အကျင့်မဲတာပြောဒီတဲ့ကြီးဗမဲတာတော့ဒီရဒီဘုန်းကြီးပြန်တော်မူတော့ရုပ်လောင်းကို3ရက်တိတိဒီတဲ့ရထား3ရက်တိထားတော့ဆင်းရတေချာလေးလာကြည့်တယ်အဲ့ဒီ3ရက်အတွင်းမှာအဲ့ဒီဘုန်းကြီးရဲ့အလောင်းသားလေးမှာလာပြီးတော့ဝန္ဒပလက်နဲ့ထိုင်းငိုးနေတဲ့ပုဂ္ဂိုလ်တယောက်မှမတွေ့ဘူးဒီတဲ့ရုပ်လောင်း3ရက်ထားတာတော့ငိုတဲ့ပုဂ္ဂိုလ်တယောက်မှမတွေ့ဘူးနောက်တော့ဒီတဲ့ဇာဝနာချတော့လည်းပဲကားကလေး5စီးနဲ့ဇာဝနာချတာဘုန်းကြီးကကား3စီးဟဲ့လကားလေး2စီးလူက15ယောက်တော့ဇာဝနာချတော့ဦးဇင်းကားပေါ်နေပြီးတော့အဲ့ဒီဟဲ့လကားလေး2စီးပေါ်တူပြီးတန်းကြည့်တယ်ဘယ်သူများငိုတယ်လို့တန်းကြည့်တော့မသာဖို့တာလည်းမတူဘူးမင်္ဂလာဆောင်သွားတာလည်းတူနေတာတဟာဟာနဲ့ရှင်မိုးပြီးလိုက်ဒီတော့သင်ချင်းရောက်တော့လည်းပဲပြတဲ့ရေငိုတဲ့ပုဂ္ဂိုလ်လျှောက်ကြည့်တော့မိရှုကန်ဤကြမှာဘုသူ2ယောက်သူ့ညီတဲ့သင်ချင်းမှာအတန်ထွက်ပြီးတော့ငိုတာမဟုတ်ဘူးနှမျိုးသားသားတဲ့အတန်နဲ့ငိုတာမဟုတ်ဘူးဒီတဲ့အတန်တိတ်ပြီးချစ်သူတို့ကိုဘုရားနှမျိုးလို့ထင်ပါရဲ့ပေါ့ဒီတဲ့ပြန်လဲလာတော့အဲ့ဇာဝနာပြန်လာတော့ကြောင်းအောက်လေရောက်တော့အဲ့ဒီမောင်နှမ2ယောက်ကိုရံဖြစ်ကြတယ်ဘလို့ပြောရံဖြစ်တယ်နေ့ကျတော့ရေကလေးကလည်းငါချက်တီဝီစုပ်ပြီးတယ်ငါတိုင်ကန်းနာကြီးလည်းဖြုတ်ယူပါဒီတဲ့ပစ္စည်းလူကြီးရံဖြစ်ကြတယ်ဒီတော့ဘုသူ2ယောက်နဲ့6ချက်သာဇာဝနာပြီးခဲ့တဲ့အဲ့ဒီဘုန်းကြီးဇာဝနာကပြန်သူ့သမိုင်းကြောင်းတွေကိုဒီတဲ့စဉ်းစားလိုက်မဲတဲ့တိုင်တိုင်မပြောလို့တော့ဘာမှရစရာမရှိဘူးလေးလိုက်သူဘယ်လိုပဲပုံနေထိုင်သွားတယ်လို့ဆိုတာကိုဦးဇင်းကဒီလေးသက်ကြီးပြောပြလို့ရှိရင်လေးသက်ကတည်းကဟောဘုန်းကြီးတွေကဒီလောက်ကြည့်ကိုလားလို့ဟောဒီလေးသက်ကြီးကအဲ့ဒီငခုံးမတကောင်ကြောင့်တတိလုံးဘုရားဆိုတာတော့အခြားဘုန်းကြီးတွေလည်းသင်သေးမှာဦးဇင်းတို့ဘက်ကိုပြန်လှည့်လာတဲ့စကားမျိုးဒီလေးသက်ကိုဦးဇင်းကမပြောရေးချမှာမပြောဘူးနော်ဒါပေမဲ့ပြောလို့ရတာဒီတခုပြောပြမယ်အဲ့ဒီငိုသူ2ယောက်နဲ့6ချက်ပြီးခဲ့တဲ့ဇာဝနာပြာချတဲ့ဘုန်းကြီးကည8 နာရီလောက်ဆိုပလင်းမော့ဘာမော့ဒီတဲ့အဲ့ဒါတဲ့ကိုယ်ဦးစင်းကြောင့်မှဆွမ်းစားရှိတော့ည8 နာရီလောက်အဲ့ဒီကျောင်းဘုန်းကြီးတွေဒီတဲ့ဦးစင်းကမနေ့ကဆွမ်းစားတော့လိုက်ပင်တယ်
အဲ့ဒီကြောင့်လည်းရောက်တော့သူကမိကလေးမိတ်ထားပြီးတော့မှတကားလေးလာလေးစီတကားဖွင့်မတော့တကားသာစီတာဆိုတော့ဇွတ်မွန်ရေကိုတကားလေးဖပြီးတော့ချောင်းကြည့်တော့မယ်သူ့ဘေးမှာရက်ကတပလင်းကျက်ပေါင်ကြီးရဲ့ကျက်ပေါင်ကျော်ကြီးရဲ့နှစ်ပေါင်းကျက်သားကြီးပဲကြိုက်စားလိုက်ပလင်းကြီးမော့လိုက်ကိုတော်မအဲ့ဒီကျက်သားကြီးဝင်စားခြင်းစိပေါက်သွားတရားသာသနာတော်မှာပြည့်တဲ့ရဲ့အကျင့်သီလလည်းဘာတကူမှမရှိပရိဒလည်းမလုပ်တရားဓမ္မတွေစီကနေကထိန်မရဘူးလို့ပြောပြီးတော့တစ်နေ့တစ်နေ့ကိုကထိန်3-4ချိန်လောက်သူ့เจ้าမှာအဲ့ဘုန်းကြီးကလိန်ပြီးတော့ခံအဲ့ဒီလိုနဲ့သာသနာမှာကျင့်မဲသွားတဲ့ဘုန်းကြီးရဲ့နောက်ဆုံးကြီးကပြည့်တဲ့ရဲ့ငိုသူ2ယောက်နဲ့ကြောက်ချက်သာပြီးခဲ့တာငိုသူဘယ်နှယောက်ဒါကြောင့်ဒီလေအတ္တဟိတသမနဲ့ပရဟိတသမမကွာဘူးလားကွာတယ်နော်ဒါဆိုလို့ရှိရင်ယူကြောင်းနဲ့ဘုန်းကြီးကြောင်းပြောပြီးပြီဆိုရင်လေးသက်ကြီးပြောမယ်ဓမ္မကတိကကြောင်းဘာကြောင့်နားထောင်ပါလားလုံးပြန်တယ်လေးသက်ကြီးတရားဝဲဒီတရားနာမှာရိတ်တာတော်တရားထိုင်မှာတရားရတယ်လို့လေးသက်ကြီးဒီလိုကြီးတတိချတွတ်မှာလူလောကမှာပြတဲ့အိယာကလို့မျက်စိနှကွယ်လင်းရလို့မြင်သမျှကြားသမျှတွေ့ထိသမျှအာယုန်တွေပေါ်မှာအဆိုးရမြင်ရင်သူလိုမဆိုးအောင်ကိုကောင်းကျင်တတ်ဖို့မလိုဘူးလားနောက်တော့ကောင်းနေတဲ့ပုဂ္ဂိုလ်မြင်သူလိုကိုယ်လေးကောင်းအောင်ပြတဲ့တွေ့ယူဖို့မလိုဘူးလားအဲ့ဒီလိုပြတဲ့မြင်သမျှသိသမျှတွေတောင်ကယူစရာရှိရင်ယူလိုက်တရားရစရာရှိရင်ပြတဲ့ရလာဒီလိုဆိုလို့ရှိရင်လေးသားရဲ့ဘဝမှာလူတော်လူကောင်းတောက်ပြောင်တဲ့လူဘဝကိုရမယ်ပေါ့နော်အခုပြောမဲ့ဓမ္မပိကဘုန်းကြီးကဦးဇင်းတို့မန္တလေးကဘုန်းကြီးတော်အသက်60ရှိတယ်ဦးဇင်းတို့နဲ့ဒလီလည်းစီးခီးတဲ့သွားတဲ့ဓမ္မပိကကဘာပါတရားဝင်တဲ့ယောဂကြီးတော့မန္တလေးပြန်လာစီးရုံတက်တယ်အဲ့ဒီဘုန်းကြီးရဲ့တတိဘုန်းကြီးပြောပါဘုန်းကြီးတို့ဒီကနေ့မကွေးကဦးဇင်းတို့ကမှာပေါ့ဘုရားကောင်းနေဘုန်းကြီးလောကမှာတတိဘုန်းကြီးကိုပြောပြပါဆိုရင်ခွဲခြားနိုင်ပြီပေါ့ဘီရင်ဟောတဲ့ဘုန်းကြီးကလည်းဒီလောက်မချမ်းသာဘူးနော်ရေးသားကြီးဖွင့်ထားတဲ့ရေးသားကမ္မထမ်းစီရလာတဲ့ဒီလောက်ကြီးမချမ်းသာလက်ပြမှုသေးတယ်တတိဘုန်းကြီးပြောပါဆိုရင်ဒီကနေ့ဓမ္မပဋိကဘာတွေတော့ညစဉ်တရားဟောတော့ဓမ္မပူဇာတွေရဝတ္ထုငွေတွေရဒီအဲ့ဒီလိုဝတ္ထုငွေတွေရတော့ရသမျှဝတ္ထုငွေတွေပရိဒမှာတော့ဒီကားဝယ်စီကြောင်းကြီးဆောက်စတိုးဆိုင်ဖွင့်အတူပြီးအဲ့ဒီလိုဓမ္မပူဇာကိုဒီလောကကြီးထဲမှာဒီကိစ္စတွေနဲ့သုံးကျတဲ့ဘုန်းကြီးဆိုရင်တတိဘုန်းကြီးပေါ့ဗာဘုန်းကြီးတို့ဒီရရလာတဲ့ဓမ္မပူဇာကိုပြန်ထုပရာဟိတလုပ်ဒီနေ့နန္ဒကျေးဇူးရှင်သီလူဆရာတော်တို့ဓမ္မတုတ္တရှင်စီကေနသာသနာတော်မှာဒုရုဒ္ဒနဲ့ပရာဟိတလုပ်တွေကိုလေးတိုင်းကြိုးကြားမှုမပါဘဲနဲ့လှုပ်တဲ့နာတွေကိုလေးတိုင်းဒုရုဒ္ဒနဲ့လှုပ်လဲလှုပ်နိုင်တယ်ဆွမ်းလဲဆွမ်းတယ်အဲ့လိုဘုန်းကြီးမျိုးတတိဘုန်းကြီးမဟုတ်ဘူးနော်အလုတ်သမားဘုန်းကြီးရောတတိလားလုတ်သမားလားသူတော်ဟာကျူးတဲ့လေးတိုင်းဒီမလားညမလားကျူးစားပြီးတော့သွားလာလှုပ်ရှားနေတာလုတ်သမားတယောက်ဒီလိုခွဲခြားသိရတယ်ဒါကြောင့်လေးသက်ရဲ့ဒီညိုတတ်လို့စေတတိဘုန်းကြီးမကိုးကွယ်နဲ့အလုသမားဘုန်းကြီးကြီးကိုးကွယ်ကြဟုတ်တယ်မဟုတ်လားဒီကနေ့မကွေးမျိုးကစာသင်တိုက်တွေများစွာရှိတယ်စာကြဆရာတော်စာသင်သားတန်ခါတွေစာရီဒီတိုင်းချနေကြတယ်အဲ့ဒါအလုသမားအဲ့ဒါမျိုးတွေကိုကိုးကွယ်ကြဒီတော့ပြည်တဲ့ခုကြည့်ဒီဘုန်းကြီးကတော့ခုယောဂဖြစ်တဲ့ဘုန်းကြီးကတော့တတိဘုန်းကြီးပဲသူ့ဓမ္မပူဇာနဲ့ကားတွေဝတ်တာကား3စီးကားဘယ်နှစီးလို့
ဒီတော့ယောဂဖြစ်လို့စေုံတယ်မယ်ဆိုတော့ကာသုံးစီရှိတဲ့ဘုန်းကြီးကကားရှိတဲ့သူတငယ်ချင်းကိုလမ်းဖို့ဆက်တယ်တငယ်ချင်းနဲ့ငါနေမကောင်းလို့မင်းကားနဲ့စေုံလိုက်ဖို့ထိုးဒီတိုင်းသူကားနဲ့သူဘာလို့စေုံမသွားတာလဲဆိုတော့စီကုံပါဆိုလို့ပြောပါဖြစ်လို့နောက်ကစေုံတက်တော့လည်းပဲတကယ်ကိုဒီတိုင်းမန်းလေးမှာခင်မိတဲ့သမားတော်တွေနဲ့ကိုယ်နဲ့ညီးလို့နန်းတော်မြို့တော်စေုံလေးရှိတယ်တကယ်ဆိုဒီတိုင်းစေုံစီကတရားမှာခုအဲ့ဒီမတက်ပဲနဲ့ဘယ်တက်တော့ဆိုတော့စီကမိုးရည်တော့အတုံးကြီးနဲ့ထိုးလို့ခွန်ကစားဝယ်ရတဲ့စုပ်ပြတ်တတ်နေတဲ့ပြည်သူစေုံကြီးတက်တယ်ဘယ်တက်တယ်ဒီတော့ဇင်မန်းလေးရောက်တော့မုံဘုံလေးနဲ့ဝထုမွေနဲ့သူ့ကိုသွားပြီးတော့လုံမမေးတယ်ဘုန်းကြီးဟာကိုယောဂဖြစ်တာတကယ်ဆိုငြိမ်းလို့တန်းတော်လို့သမားတော်နဲ့ကိုယ်ရဲ့နေရာလေးတက်ပါတော့လို့ဒီနာဆုတ်ပြတ်တဲ့နေရာလာတက်တာလို့ဆိုတော့မင်းကမသိပဲနဲ့အဲ့ဒီငြိမ်းလို့တန်းတော်တို့ကတပတ်လောက်စေုံတက်လို့ရှိရင်ငါတစ်နှစ်လုံးရတဲ့ဓမ္မပူဇာတွေပုံပြောင်းစိတ်ထဲပြုံးမိတယ်ဒီဘုန်းကြီးမြန်မြန်သိပြီးတာပေါ့ဒီလောက်နှမျောတဲ့ဘုန်းကြီးကိုယ်သက်တဲ့များဘာများတန်ဖိုးရှိเสียတန်ဖိုးထားเสียအကြောင်းရှိတော့ရှိဘူးနော်ဒီတော့ဒီတိုင်းအဲ့ဒီဘုန်းကြီးကိုယောဂစမ်းသပ်လိုက်တဲ့အခါကျတော့အသေးကင်စာရောဒီတိုင်းဘာကင်စာတွေတော့အသေးကင်စာပြန်ပြောအောင်ကုမရတဲ့ယောဂလို့ဆိုတော့စေဝါနေပြန်လွတ်ကျောင်းရောက်တော့တပည့်လေးတွေကသူတို့ဆရာဘုန်းကြီးအသေးကင်စာပြန်တော်မူမှာဆိုတာသိတော့ဒီတိုင်းမျက်ရည်လေးတဝဲဝဲနဲ့ဘုန်းကြီးဘေးနားနေဝှဖြစ်ပေးကြတယ်ဒါပေမဲ့အဲ့ဒီဘုန်းကြီးကအဲ့ဒီတပည့်တွေကိုဘယ်သူမှကြောင်းကြီးမလွဲခဲ့ပဲနဲ့ဒေသကြီးပြန်တော်မူသွားပြောဘာဖြစ်သွားတော့ဒီလိုပြန်တော်မူသွားပြီလို့ဆိုတော့ဒေသကြီးဘယ်သူမှမအပ်ခဲ့တဲ့ကြောင်းဆိုပြီးတော့အဲ့ဒီတိုက်ကနေပြီးတော့ဒေသကြီးတန်ခိကဖြစ်သောခတ်ပြီးသိမ့်ပြလိုက်တပည့်လေးတွေတောင်းမြင်လို့တဲ့ခွေးလေးတွေဖြစ်သွားဒီတော့အဲ့ဒီဘုန်းကြီးပြန်တော်မူတော့ဘာတွေကြံခဲ့တော့ဆိုတော့ကျောင်းကြီးနဲ့ကား3စီးအဲ့ဒီကား3စီးကနေစီရီထုတ်ထားတဲ့စီပေပါ25ပေပါဗမာဝိရုံငွေ300နဲ့သင်္ကန်းအစုံ1200နောက်ပြီးတော့တရားဝဲမှာဟိုအဒီကလှူကြတဲ့မုံဘုံတွေစုထားလိုက်တာသူလည်းမစားသူတစ်ပည့်တွေလည်းမကြွဧည့်သည်လည်းမပြီးရတဲ့မုံဘုံက250မုံမုံလေးဖောက်ကြည့်လိုက်တော့တဘုံမှစားလို့မရနောက်တစ်ခါတချို့သင်္ကန်းဒီကဒေသကြီးထုတ်လိုက်တာနဲ့ပဲရီးစုပ်သွားဒီတော့အဲ့ဒီဘုန်းကြီးမနေ့6နာရီလောက်ပြန်တော်မူ7နာရီလောက်ကျတော့ဦးဇင်းတို့တကယ်ချင်းဘုန်းကြီးကလမ်းဖုံးဆက်အဲ့ဒီဘုန်းကြီးပြန်တော်မူပြီးတို့ဇာဗနာကျောင်းသွားထူရမယ်ဒါပေမဲ့ခြေတဝင်းမင်းကိုကြိုတင်ပြီးတော့တို့တားရှင်တယ်ငရဲကြီးလည်းကြီးပါစေကွာဒီဘုန်းကြီးပြန်ကို9000တဲ့ဘိုးမလို့နဲ့ဘိုးလူရင်မင်းပါရဘေးတိုင်းမလူရဲဘူး9000ပဲလူရဲတာပါရခံမှာဆိုလို့နောက်တစ်ခါဘေးတိုင်းကုဓမ္မဂရိကချင်းချင်းလို့ဆိုတော့သင်္ချိုင်းထိလိုက်ဖို့တော့ရုပ်လောင်းတင်ထားတဲ့ကရဝေကြီးရရှိကအဲ့ဒီနောက်ကဦးဇင်းတို့ဓမ္မဂရိကရုပ်ကလတ်တင်ထားတဲ့အဲ့ဒီကရဝေဘောကကလေးမလေးတွေကလီတော်တပီးတွေနဲ့လီတော်ရင်းကြီးဆိုကြတာကျေးဇူးရှင်ဆရာတော်ဘုရားနတ်ပြည်သို့ကြွားသွားနောက်ကဦးဇင်းတို့ဓမ္မဂရိကဝဲကဆိုတဲ့ကျေးဇူးရှင်ဆရာတော်ဘုရားငရေပြည်သို့ကြွားမြန်းရှိရဆိုတာမှန်တာလားနောက်ကဆိုတာမှန်တာလားအဲ့တော့သာသနာတော်မှာအသက်68နှစ်ပဲရှိနေပြီရလာတဲ့ဓမ္မပူဇာတရားဟောသက်တမ်းကလည်းကြာလာရလာတဲ့ဓမ္မပူဇာတွေကိုသာသနာတော်အတွက်ပရိသတ်အတွက်ဘာတစ်ခုမှမလုပ်ဘဲနဲ့သေးတဲ့ဒီလိုစုပြီးတော့မှဒီလိုကြီးထားခဲ့တဲ့ဘုံကြီးသေးတဲ့နတ်ပြည်ကြွမှာလားငရဲပြည်သွားမှာဒီတော့သေးတဲ့ကိုဘဝကိုစဉ်းစားကြနော်တို့များသိတဲ့အခါဘယ်လိုသိကြမလဲဘယ်လိုထားခဲ့မှာပေါ့ဒီတော့အလုံးစုံစင်းတို့ကမှာပေါင်းတော်ကောင်းနေအဲ့ဒီဆရာတော်ကိုကြည့်ပြီးတော့
Uzin level Bidai, do shiply, Yen Luda. Gula say young. Tiro Dida Zavana Kiga Piana, Nyaja, Bidai, Hori, Eriponi, Zavana, Chifido, Diru Jerwema, Tinyalo Emilio. In Europe, there is some yet a good shadow. Nale, the Lizard, Nama Siju, Duru, Nale, Virgin, the Mampi. Two other choices in the Diluine, Hawagu, Nigo Chok. Nale, Johnny, Ganine, Nago, Palu, Nilu, Palu, the Mano, Palu, Low Target. They go see a Chetware, do cheap. Arousing a Navaya. I go the range of Lavijo, Dianiga, Danga Chausejo, Bimbi, I Danga Chausejo, Shima, Uziye, Maliga, John Daji, Tona Join, Nello, Chachato, Johnny, Briboga Nesuye, Kalatan Ginesuye, they in the long of Dane, Johnny. Hey, Johnny, Rida, Uzia, Sajo, Lobidoma, Uzia, Longinure, Toga, Punidova, Dila, the Mari Vignane, Bizone, Prida Zishide, Gentila, Chuse, and then Mazejo. Every other job for Idago, Rida, Parana, Nayaga, Flu Abiroma, Ku Breda, Johnny, Singer, Flu Light. Tiro, Rida, who's in Maguila, Manega, Tiru Jerway and John and Puyin Chinella, Tinega, Jom Shiro, Go and Jom Shiro, Candy, one and La. No? Tanazia Magomla. Yoga less Sudi, John and Mashi, no? Era Uzinga Sajupa Biro, Sitem Vida Guli, the Kama, Tilubidi Mumachum. Pajulu, Zino Diamo Lea, Yala the Mabuza lady flude, Sadion ladies, Sajida de Sa, Piedon, the India Joran Lula, Haguzer and Luline, Elu lady, Vida Lua, a Kuro, the needed young name. They in the long flew the loop, either Sitem or Kanzami. No? Either Uzin did a joint one at John Sajojipa, Bido, either Dionido, Guada, Biotion, Lunida, Naga, and me at the Shunshun and Mura. Tane made now Fetchi, me to Tatu de Kudu, me Kudu, and Duru, me to get so one Gama, Narupom, Valomura, Rosero. To a Moine, Uziama Kuma, the Lizard Donishi, Johnny, Luedis, Lutra, Mima, Yuma Madira. Lobo Taya Digani, Zeno Gama, Bondro, Bondi, Alo, Liday, Nebi, Patsija, Deja. Hodomola Nebi and Dijama, Alo, Liday, the Madiging Lega, Flutaja. Madiging Lega Tilushin Moho, Drew Colon Yujama. I don't know me that's Mibaniga. To Shidemia Visidi Alongo, Beda Zagaro Toma Bione. No? Shidemia Visi Alongo to Alon to the other midi good, Louis the Alo, Twitter. Mahola drew Lujama. Hello, what Louis Alo, Lumachibula. Tire Vida Pugama solution, Lemiania, Duni Lucy, and Vida, Dunide, Lemiaga, Dionedia, Lutaja. Not Ian Goni, not Luida. Try you, not Ian Hama, you, not Luida. Vida, Erilu Tuatano. Tajan Dadanaroma, Erilu Kujuma Pepe, Brida, Judas, Sina, that Biggins of Jedurane, Kudo to Ku. Yamashida Bagri Melone, Giloshi, Bidagane, Turedane, Lusura, Bida, Kondare, Lu, Tinzia, Pio, Kondare Lugaro. Taime Kondara, La Jala Lavia, Lulili, Lulili, Jali, no? Kaya Lugubana Uma Bedon Suro, lay it dwingly Lu, Moving Chowdhury Chima Vida, Yiri Kanchao, Doro. They don't set the Pola. Elo, they don't set the Pola, a degli, Legline, Yetu, Bovialine, 2 Biroma.
တုတ်ကလေးတွေရဲ့ပြန်လေးနဲ့ကပြီးတော့လက်ရက်တွင်လေးလောက်ကြဘာတွင်တော့ဒီတော့လက်ရက်တွင်လေးလုံးလိုက်တဲ့အခါကျတော့ဒေသရဲ့ကိုယ်အိမ်ကရီဦးလေးနဲ့ကိုယ်လက်ရက်တွင်လေးမှာခြားရေခွက်ကလေးနဲ့တစ်ခွက်ချင်းခတ်စင်ဆက်မပြတ်ခတ်တော့ခတ်တော့ခဏတော့ဒီရေတွင်တွေကရေခုန်သွားတယ်လို့ထင်စရာပါပဲဒါပေမဲ့ခုန်သွားတာလားရလာတာလားအဲ့ဒီရေကိုအိမ်ပို့ပြီးတော့နောက်တစ်ခေါက်ပြန်လာတော့အဲ့ဒီကုံသွားတဲ့ထင်တဲ့ရေတွင်းတွေကရေတွေကပြည့်လာခတ်လေလေပြည့်လေလေလှူလေလေတိုးလေလေလှူလေလေရလေလေအဲ့ဒီလက်ရွက်အင်္ဂလိပ်လိုပဲလို့ဒေသကြီးအဲ့ဒီလိုသဘောကျပြီးတော့လှူကြစမ်းပါနော်အဲ့လိုစေတစေနာတန်တန်နဲ့အထကူယူမပါပဲနဲ့သူတော်ဘာကျိုးတွေပရာဟိတသက်နဲ့အဲ့လိုပေးကမ်းလှူတယ်လို့ဆိုစေစေနာတန်တန်နဲ့သာလှူတယ်ဆိုလို့ရှိရင်ဒေသကြီးအဲ့ဒီအလှူကကုံသွားတာမဟုတ်ဘူးတူးလာတယ်လို့ခုလှူရင်ခုရပြောဒေသကြီးပြန်ပြောပါဦးခုလှူရင်ခုရတယ်ပြန်ပြောလေခုလိုရင်ခုရတယ်ဆိုတဲ့စကားလေးကဦးစင်းရင်ထဲကနေပြီးတော့မကြာခင်ကမှပွင့်ဟပြီးတော့ထွက်လာတဲ့စကားလေးတစ်ခုမှတရင်ကျော်လာဇမိုင်းကဦးစင်းတို့မန်းလေးမှာရည်ကြီးတယ်လို့ဆိုတာကိုမကွေးပရိသတ်ကြီးကြားသလားဒီတဲ့ရည်ပြီးတော့ရောက်ကြတာတွေဦးစင်းကြောင်းဝင်းကျင်မှာပဲစီးရင်ကောက်လိုက်တော့လူပေါင်း2000ကုရမာတွေဒုက္ခရောက်တဲ့အခါကျတော့ဒီဘုန်းကြီးတွေပဲနေနိုင်မလဲမရှိလဲကျွေးရမယ်ရှိလဲကျွေးရမယ်ဒီလိုအသိစိတ်နဲ့ဦးစင်းကအဲ့ဒီလူပေါင်း2000အတွက်ထမင်းတို့2000လုပ်ပြီးတော့ကာယကံမေတ္တာလည်းဖြစ်အောင်ဆိုပြီးတော့အဲ့ဒီလူပေါင်း2000ကိုကျောင်းထဲမှာခေါ်ပြီးတော့ထမင်းတို့2000ဝေးတာဒီသူတို့စင်းရလူပေါင်း2000ဆိုလို့ကိုလည်းထမင်းတို့2000လုပ်တာဒါပေမဲ့လာလိုက်ကြတဲ့သူတွေကလူတို့ပြိဿကြီးကဘယ်လောက်ရှိတော့ဆိုတော့2500လောက်ရှိထမင်းတို့တွေဝင်းဝင်းနဲ့ထုတ်100လောက်ပဲရှိတော့တယ်နောက်ကလူတို့ကြည့်လိုက်တော့600လောက်ကျန်ပြီဟာငါပြန်ချစ်ဖို့လည်းမလဲဘယ်လိုများလုပ်ရပါမလဲလို့စိတ်ထဲမှာသောကဖြစ်နေတော့ရည်ကြီးနာကပန်းချပြီးကလားတယ်အဲ့ဒါဘုရားဘာသာမဟုတ်စင်းနဲ့လည်းတခါမှသိဘူးချင်းမရှိဘဲနဲ့ဆက်သွယ်မှုလည်းမရှိဘဲနဲ့ကာယီစင်းနဲ့ကြောင်းနဲ့ဝင်လာပြီးတော့မှသူတို့ကားပေါ်ကနေထမင်းတို့ထုံ900ချပြီးတော့ဇင်းနဲ့တူရောနှောလို့ဝေခပါဒီတဲ့လာသမျှလူတွေအကုန်လုံးထမင်းတို့တွေကိုစီရသွားကြတယ်နော်ထမင်းတို့တွေကိုစီရသွားကြဒီတော့ဒီတဲ့ခုလူတော့ဘာဖြစ်တော့ကိုကျိုးမပါပဲနဲ့သူတော်ဘာကျိုးအတွက်စေနာတန်တန်နဲ့လှုပ်တဲ့အလုပ်ဟာဒီတဲ့မအောင်မြင်ဘူးလားခုလူတော့ခုရနောက်တစ်ခါဒီတဲ့ခုလူတော့ခုရတယ်လို့တညနေကြွေးပြီးပြန်တော့လူတွေကရပေါင်းမြောင်များစွာဒုက္ခရောက်ကြတာဆိုတော့နောက်ရက်တွေဆက်ပြီးတော့ဇင်းကြွေးခြင်းတော့ကိုယ်စလူဆောင်ဖွင့်ကြည့်လိုက်တော့ဆန်အေးလေးက4အိပ်ပဲကျန်တော့ဟာဒုက္ခပဲငါဘလို့ရှားပါဘသူသွားဒုက္ခပါနောက်နေ့ကျတော့ဒီတဲ့ဦးဇင်းမေထီလာတရားဝဲရှိတော့ခတိုင်းဆိုရင်မေထီလာတရားဝဲကညနေ4နာရီလောက်ကျမှသွားတာအဲ့ဒီကတော့ခုကျန်တဲ့ကိုဆိုတော့မနေ့စောကြီးထ6နာရီလောက်ပဲကားပေါ်တက်ပြီးတော့ဒီတဲ့မေထီလာခီးဆက်တာလက်ထက်မှာလည်းပတိလေးကင်ထားတလန်းလုံးပတိစိတ်သွားတာအဲ့တော့ဦးဇင်းစိတ်တဲ့ပတိအရဟံလည်းမဟုတ်ဘူးသမ္မာသမ္ဗုဒ္ဓလည်းမဟုတ်သုက္ကတလည်းမဟုတ်တန်ဗုဒ္ဓေကာရလည်းမဟုတ်ဘူးပရမတ္ထဘစိတ်တဲ့ဆံများများရပါစေဒုတိယသဘစိတ်တဲ့စီများများရပါစေငရုတ်သီးရပါစေကြက်သွန်ရပါစေဒီတော့ပရိသေကုလိုကျင်နာဒီပရိထိုင်စိတ်သွားလိုက်တာမိဋ္ဌိလာရောင်မန်းပတိရောက်ပရိသေဥစဉ်ဘဝတစ်သက်တာမှာဥစဉ်တရားမတွေကိုဘာလိုပါတယ်လို့ဘယ်တော့မှအလိုမခံဘူးကြောင်းဆောက်ပေးပါလို့ဘယ်တော့မှမပြောဘူးဘာလို့ဆိုလူတွေဆိုတာရှိမှန်းမသိရှိမရှိမှန်းသိကိုလိုက်မသိဖြစ်မှာဆိုလို့အဲ့လိုလူမခံခဲ့ဘူးပြင်မဲ့ခုပရိသေတကယ်သောကတွေ့ပြီဆိုတော့ကိုမျက်နှာရှင်းမရှိတဲ့မျက်နှာဖြစ်တယ်မိလာရောက်တော့ဘယ်ရင်ကားမောင်းသွားတော့ဆိုတော့ကုံစင်းကန်းနဲ့မောင်းသွားတော့ဈေးသည်တွေထွက်ကြည့်ကြ
Twajiro Vida Uzian Gavani or Yora, a John Melara of Manlima, Yividokadi, Chejuini, Kumero Budi Lunine, Kiandi Lunine, Monado Lunine, Monabuen Lunine, Kiani Lunine, Chimon Yuga Savio, who you did. A look on idoli, Uzian Gavama, Piet Timiro Lujara, Vida, Gardasi, a bit. Ero Nyajaro, the Aurega, the Gazi, the Magriga Gaga, Breda yet, now Shama, Gaya. Gujane Guzro, Woody Candy, Denare, Gugauli, Pelim Bina, T. Maula Biroma, Breda Bego, Ericapin, Tubia. Pelimoni, the new to Yahuma Duida, Uzingama, Woody Candy, Coedi, Molado, Mola Uri, Duida. Era Valobo Mani, Malia, Jivido Cadri, Chet Juimalo. Ero Gilum, Juin, Dokade Pibim, Samamo, Camaro, Zamamo, Era Chevo, the Joe, Silem Shibu. You dilem Shibu, Jetonam Shibu, Hinjumolem Shibu, Adia Warrior, Hard Euro, Below Lumevian, Sunya. Tane Seviro Yora, Hobby, Wanda like the Mero City. Eojetini Lulomo, Holly Budi Candy, a hint of quite of shit of them. Time Hini Salo Yara Mamoda, Tamene Zara, chose Hamashi Woo. Hariru Samana 8 Lumevia. Hidai, Palojaro, a flu like Jar. Hidai, Lumakange, Lukame, Lukanoleve, Torotore, the window. Torotore, the wind, Era, Magui. Runa Dinga Madija with the Magriga Jones on the Tenigo Zinguli, Arilu, Lukanga, Serino Bemes, Zia Dima, Jetia Lola, Lukan Bima, no? Tayam Dira Erima, Ladonga, Brisi Lade, Jedwin, a Pianjano, who were be seeding it through a Yadwinian like food, like to a canasi. Hidai, Pianjero, two were in Yazwa, Yamiro Piano, Piolita, Piolero. Lubio Mamadi, Laroma Sigare, Real, Beja, Mamadi, no? Either Kulujina Yavisu, but this is who are made one. Tiro Lida Adi Yividoka, Yoja de Pukurigu, Lida Yebom Yamasa, Uzin Jumuina Biroma, Nazo, Adi Yija, the Lutruin Drubiano, Ludiago, Nozibu, Conlosi, Sani, Willan. Lida Kuluro Bacheto, Kuya. Yoba Kuluro, Kuya Era Vale me, Pranita, Uju, Mapare, either Duruvaju, loaded lower, either Pamasu, Omine, or Naga the Angel of it, Kuri, Kuya say yes, said the Donya Zendo Shemichi, and Jaindo, Yuma, the Yahor Donya, the Yahora, either Drua, the Mabuza, Dura, Uzingo, the Mabuza, they leave. Naga Gaviaga, they told you, Biro, Zenu Diawa Biro, Yana, Manly Yago, Zimbraida, Lodima, Jews on it, Ganioga, Yandin Sa. Eri the Mabuza, they lizard to Zim Chilamaji will get a carriage you got on. Sadian beat that dog, the Gonani beat that like that. They use the lizard, Hallelu Lido, Eri told you, Biro, Aidaganioga, Gabo, Gama Tret, the game of it. Malia Mamuro Bossi, Banshin, the Gawami. Era de Uzinsi Ponseta, Uzin, Brida Lunganima, Doyo, Shirin Durari with the Boja. Era Uzin, Brida Lungani, Doyo, Shirin Durari, the Boja Lu, Subiro. To a Shirin Dulura, Eri Johnny Biro, Uzin, Tulasa Shirin, Yitravilla, Bibloya, Uzin Bioja, Travilla, Yirin Kong. Tana to a Saviora, not a go to Remedujan Bula. Ah, the Gai, Joga Duga Bogo, Kamia, Louis Bogo. Madujin Veshiva Malavia, Joe Mabio Yellow, not a Yari Nyai City, as a not a Drenset Dubai, either Yirin Rainbow, think the Alauja. Tana Gurgazuro, Zinga let do 1,000 of your Gai Julakuma Jaino Maviana, they lease Yaget, Era Kuche, Sadjan Vida Bojo, to like to a Biambiore, Zin Bimatane lead, Raive Vita like me. Argai, Luida Joe Veroma Biamu. Narva do a master bureau, not a
ဆောက်လက်စားကြောင့်မရှိသေးလားဆိုတော့နောက်တစ်ရွာကတော့ဒကာကြီးလို့ကြိုးအုံမြစ်ပဲရှိသေးတယ်အဲ့ဒါဒကာကြီးအပိသက်အဲ့ဒီပိသက်မဲ့ရွာကျောင်းကသိန်း190လောက်ပုံပါနောက်ထပ်တူမဲ့ရေတွင်ကသိန်း100လောက်ပုံပါနှစ်ခုပေါင်းတော့ဘယ်လောက်တော့သူတော်ဘာကျိုးအတွက်ဓမ္မပူဇာသိန်း40လှူလိုက်တာ3မိနစ်အတွင်းမှာအဲ့ဒီလှူတဲ့အလှူရှင်ဂျေရဝက်ထံကိုသိန်း290ပြောင်းဝင်အဲ့ဒါ290ကကိုဦးဇင်းတွေ့လားအများကျိုးတွေ့လားဒါကြောင့်ဒေသကြီးဦးဇင်းတို့လှုပ်တွေလှုပ်ရင်းနဲ့ပူပြီးတော့ယုံကြည်ချက်တွေရှိလာတယ်ခုလှူတော့ဘာဖြစ်တာတော့ခုရမကောင်းဘူးလားဗျာဒါကြောင့်ဘုရားမြတ်စွာကအဲ့ဒီလိုကူကျိုးမပါဘဲနဲ့ပရာဟိတအကျိုးအတွက်လုပ်ရင်ဒေသကြီးအဲ့ဒါဘုရားကြိတ်တဲ့လို့ဆိုလဲလူဘုံဘဝရလာကြခဏအသက်ရှိညီသူကြိုက်ကြမကြိုက်ကြဘုရားကြိုက်အောင်ဤဘုရားကြိုက်မှကိုယ်ဘဝမုတ်ချရှင်ပြီနေကောင်းတီကောင်းနောင်လေးကောင်းအကောင်းစင်ငါဝေးဘဝဘောကနိဗ္ဗာန်ရကြအကျိုးတွေဒီသက်ကြီးအကျိုးမများဘူးလားတရားရင်ဦးဇင်းတို့ကမှာဘောင်တော်ကောင်းနေမြတ်စွာဘုရားဣဒသမာကြီးဖြစ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကဘုရားသာသနာမှာသူတော်ဘာကျူးလူလာတဲ့စိတ်နဲ့ဘုရားဣဒစိတ်နဲ့သာသနာပြီးကဲစွန့်ကြဲလူရရင်ဘုရားကြိုက်တဲ့အလုပ်ဘုရားကြိုက်တဲ့အလုပ်ကိုလုပ်လို့ရှိရင်အများကြီးလူစရာမလိုပဲနဲ့နည်းနည်းလူပေးမယ်ဘုရားကြိုက်အောင်လူရင်အဲ့ဒီပုဂ္ဂိုလ်တွေအကျိုးဖြစ်လိမ့်မယ်ဘုရားမကြိုက်ပဲနဲ့မလူရတဲ့အတွက်ကြောင့်အများကြိုက်ဖြစ်သွားလို့ရှိရင်ဘဝတန်တရားဝိဒုက္ခစစ်ရကြီးကိုပဲလေစီလိမ့်မယ်ဒါကြောင့်ဘုရားမကြိုက်ပဲနဲ့အများကြိုက်ဖြစ်မှာဆိုလို့ဆိုပြီးတော့ဘုရားမြတ်စွာကဒေသရဲ့အလှ3မျိုးပြောပြတယ်ဗျအလှဘယ်နှမျိုးပါဠိလိုပြောရင်ဟိနအလှမေဇိမအလှပဏိတအလှဘယ်နှမျိုးအဲ့ဒီပါဠိလိုဒေသရဲ့အဲ့ဒီအလှ3မျိုးကိုမြန်မာလိုပြောမယ်ဆိုရင်အဉ္ဇာအလှရဲ့အလဇာအလှရဲ့အမြတ်ဇာအလှရဲ့အဉ္ဇာရဲ့အလဇာရဲ့အမြတ်ဇာရဲ့ပြန်ပြောပါဦးဘယ်နှမျိုးအဲ့တော့ဒီသာရိအဉ္ဇာလက်ဇာမြတ်ဇာဆိုတဲ့အလှ3မျိုးမှာဘုရားကြိုက်တဲ့အလှဆိုတာကတစ်မျိုးတည်းပဲရှိတယ်တဲ့အဲ့ဒါကအမြတ်ဇာအလှဘုရားကြိုက်တာကဘုရားမကြိုက်ပဲနဲ့အများကြိုက်တဲ့အလှလို့ဆိုတာကအဉ္ဇာအလှနဲ့အလဇာအလှဉ္ဇာနဲ့အလဇာဒါဆိုဘုရားမကြိုက်ပဲနဲ့ဘာကြောင့်များကြိုက်တာတော့ဆိုရင်ဒိဋ္ဌိအဉ္ဇာလူရဲ့အဓိပ္ပာယ်ကိုဆိုကြည်စမ်းမှာပေါ်လွင်ထင်ရှားရလိုအားဖြင့်ပြုရှားလေညာကုသိုလ်ကမတအဉ္ဇာပေါ်လွင်ထင်ရှားရလိုအားဖြင့်ပြုရှားလေညာကုသိုလ်ကမတအဉ္ဇာဒေသင်ချုပ်ပုဂ္ဂိုလ်များဘုရားသာသနာမှာကုသိုလ်တော်ပြုတဲ့သို့တော်လည်းပဲပြည်သက်ပေါ်လွင်ခြင်းလို့ထင်ရှားခြင်းလို့ကြော်ကြားခြင်းလို့ပေါ်လွင်တဲ့ပုဂ္ဂိုလ်မှာလှူတယ်တဲ့ပေါ်လွင်တဲ့ပုဂ္ဂိုလ်လှူလို့ရှင်ဒိုးလည်းပေါ်လွင်မှာပဲကြော်ကြားတဲ့ပုဂ္ဂိုလ်လူရင်ဒိုးလည်းကြော်ကြားမှာပဲထင်ရှားတဲ့နာမည်ကြီးတဲ့ပုဂ္ဂိုလ်တွေလည်းဒိုလည်းနာမည်ကြီးမှာပဲဒါကြောင့်ဘောလွင်မှုရိချမှုကြိုးကြမ်းမှုအကြောင်းပြုပြီးတော့မှဘုရားသာသနာလှူတယ်ဆိုရင်ပြည်သက်ရေဘလောက်လှူလို့အကျိုးရပါမလားဘာလှူတော့အဉ္ဇာနောက်တစ်ခါပြည်သက်ရေအဉ္ဇာလှူတယ်မှာပဲရလို့မှုနဲ့လှူတယ်ဘာမှုတော့
ဒီတဲ့တချို့များလှူကြတာကလေအလှူမဟုတ်တော့ပဲနဲ့စီးပွားရှာတယ်လို့ဖြစ်သွားတယ်အမျက်လူခြင်းလို့အရင်ထုတ်တာဖြစ်သွားတယ်ဟုတ်တယ်မလားမန္တလေးမှာရေဒုက္ခတွေကိုကြီးနေတော့ကမန္တလေးကတတိတက္ကမတို့ကဥစဉ်စီဖုံးဆက်တယ်ဥစဉ်နဲ့နေကောင်းလာဒကမကြီးနေကောင်းပါလေဘာတွေလုပ်နေလဲဆိုတော့ရေဒုက္ခကိုကြီးတဲ့ကုသိုလ်တွေကိုဥစဉ်လုပ်နေတာအဲ့လိုလဲပြည်သားကြီးပြောလိုက်ပေါ့သူကဘာပြန်ပြောတော့ဆိုတော့ဩတဲ့တပည့်တို့လည်းလှူပြီးပြီဆိုတော့ဥစဉ်ပြန်မေးတယ်ဘယ်ရက်ွက်ဘယ်နေရာသွားပြီးတော့ဘာတွေလှူတာတော့ဆိုတော့ဟင်းတဲ့အဲ့ဒီလိုဟုတ်ပါဘူးတဲ့တပည့်တို့ကအဟွာကြီးတို့နဲ့ပေါင်းလို့တာဘာကြီးတို့နဲ့အဟွာကြီးတို့နဲ့ပြောဘာကြီးတို့နဲ့ဒီတဲ့အဲ့စကားကြတော့ဦးဇင်းကစိတ်တူသွားတယ်နေစမ်းမောင်ဟွာကြီးတို့နဲ့ခင်ဗျာပေါင်းလို့အောင်ခြီရီလက်တွေပြက်လာတာဆိုဦးဇင်းအဲ့လိုမပြောနဲ့ဆိုဘုံကွက်ဆိုချသွားတာဒီနေ့ဒီဘုံဆက်တော့ဘာကြီးတို့နဲ့ပေါင်းလို့တာအဟွာကြီးတို့နဲ့အဟွာကြီးဆိုတာသိလားဟောသိပြီးတာပါပဲဒီတဲ့အဟွာလောက်ပဲပြောမှဖြစ်မှာအဟွာကလည်းပြီးသွားတာသိမကြသေးဘူးဩအဟွာပြီးသွားတာလေအဟွာနဲ့လို့တာနောက်ဆုံးတော့လည်းပြီးသွားတယ်အဟွာပါပဲဒီတဲ့ဘာပြောပါအဟွာလို့ပြောတာဒီတဲ့ဘာပြောတာတော့အဟွာပဲပြောတာပါဘာမှမပြောပါဘူးဟောဒါကြောင့်ဒီကအဲ့ဒီလိုရလို့မှုနဲ့လို့တာဒီအဟွာကြီးတို့နဲ့ပေါင်းလို့ရှိရင်ရင်းနှီးမှုရတဲ့အခါတို့လှူတဲ့လူရှင်ပဲအသိမှတ်ပြုပြီးတော့သူစီကတို့စည်းဝါးတည်းအတွက်လောက်ွက်တွေအများကြီးရဒီတဲ့ဒါဆိုလို့ရှိရင်လှူတာမှမဟုတ်ပဲနဲ့အမျက်လူခြင်းလို့ဘာထုတ်တာတော့အရင်ထုတ်တာပြောပါအောင်အမျက်လူခြင်းလို့ဘာလုပ်တာတော့အဲ့လိုအမျက်ကိုလူခြင်းလို့အရင်ထုတ်တဲ့လူမျိုးကဒီတဲ့အလှမမဟုတ်တာစီးပွားရှာတာပဲနော်ဒါဆိုရင်ဘလောက်လူအကျိုးရပါမလားပြောရပါမလားဒီတဲ့အဲ့ဒီလူမျိုးကိုဘာလူလို့ခေါ်တာလို့ဆိုရင်ဉာဏ်စားအလှပြောကြည့်ဆိုလိုက်ပေါ်လွင်ထင်ရှားရလို့အားဖြင့်ပြုရှာလေးညာကုသိုလ်ကမတ္တအညံ့စာပေါ်လွင်ထင်ရှားရလိုအားဖြင့်ပြုရှာလေးညာကုသိုလ်ကမတ္တအညံ့စာဘာကုသိုလ်ဒီတဲ့အဲ့ဒီအညံ့စာကုသိုလ်ကိုဖျားမကြိုက်ဘူးတဲ့အများကြိုက်တယ်ဘယ်သူကြိုက်နောက်တစ်ခါပြည်သားဖျားမကြိုက်ဘဲနဲ့အများကြိုက်တယ်နောက်တစ်ကုသိုလ်တစ်မျိုးကအလတ်စာကုသိုလ်ပြောကြည့်ဆိုလိုက်လောကီချမ်းသာညိုကူကဖြင့်ပြုရှာလေးညာကုသိုလ်ကမတ္တအလတ်စာဘာကုသိုလ်ဆိုလိုက်လောကီချမ်းသာညိုကူကဖြင့်ပြုရှာလေးညာကုသိုလ်ကမတ္တအလတ်စာဘာကုသိုလ်ဒီတော့ဗျာသာသနာမှာကောင်းမှုပြုတယ်ကောင်းမှုပြုပြီးတော့မှဘဝချမ်းသာတဲ့ဘဝကိုပြန်ပြီးတော့လိုချင်လို့အဲ့ဒီကောင်းမှုတွေကိုဒီတဲ့ဘဝကိုပြန်ပြီးတော့ဆူတောင်းနေတဲ့ဘဝဆိုကလေးကဒေသကြီးအိုနာတိလွတ်သလားအဲ့ဒါအလတ်စားကုသိုလ်တဲ့နော်တရားချမ်းသာတဲ့ဘဝကိုပြန်ပြီးတော့ဆူတောင်းနေဆိုတဲ့အလောက်ကဒေသကြီးဖရာမကြိုက်ပေမဲ့ဘယ်သူကြိုက်တော့အမေအများကြိုက်တဲ့အထဲမှာဦးစင်းအမေလည်းပါတယ်ဒေသကြီးအမေရဲ့အကြောင်းမှာဦးစင်းနဲ့အတူနေတာအခုမကွေးတရားဝဲလာကနေအမေနဲ့ရံဖြစ်ပြီးတော့ထွက်လာအဲ့တော့နောက်တစ်ခါပြည်သားရဲ့အမေခန်းထဲကနေပြီးတော့ဦးဇင်းကတချင်းလေးဆိုပြီးတော့ထွက်လာတော့သူသွေးတက်နေပုံရတယ်ဒီတော့ပြည်သားရဲ့ဦးဇင်းကအမေကို
tu kangu eakon webiro tapira eakon siari ne wela biro ma tapiro to gremo mangoto thana usin me ko nauk de thabo ba ame lo di ma nwe yadi ja lo shi yin iyaung lo so biroခုကလေး eakon တက်ပေးထားတာလို့ဒီတော့ဒီသားမေကိုကျိုးက eakon မဲ့တက်ပေးမှာလို့ရေခဲတစ်တာဝယ်မပေးဘူးအမေကျုပ်ပြေးစုံမထားဘူးမပြေးမစုံမထားဘူးဒီတော့အမေရဲ့ဥစဉ်ပြန်ပြောတယ်ဘာဖြစ်လို့မပြေးမစုံထားတာလို့ဆိုတော့အမေကဒီသားကျေတဝင်းကိုဝေးထားမွေးထားတာလေခင်ဗျာပြေးပြေးစုံစုံမွေးထားတာမဟုတ်ဘူးကျုပ်မပြေးမစုံမွေးထားအမေကိုကျေးဇူးတင်တယ်အတန်ကောင်းတဲ့သားလေးမွေးထားလို့အမေကိုကျေးဇူးတင်တယ်ဒါပေမဲ့ကျုပ်အဲ့အတန်ကောင်းတဲ့သားမွေးကျေးဇူးတင်ပြီးတော့မှခုအေယာကွန်တက်ပေးတာရေခဲတစ်တာဝယ်မပေးတာကရုပ်ဆိုးတဲ့သားကြီးမွေးထားတယ်အဲ့တော့မိရလည်းပဲပြည်တဲ့ဘာပြန်ပြောလို့ဆိုတော့အမလီရေခဲတစ်တာလည်းမလိုချင်မောင်းမှသားရဲ့မက်လည်းမမက်ပါအမေရဲ့ကျင့်တတ်တယ်အတန်ကောင်းတဲ့သားမွေးထားတာဓမ္မဂရိကဖြစ်ပြီးရုပ်ဆိုးတဲ့သားမအတန်ကောင်းပေမဲ့ရုပ်ဆိုးတာကိုအမေကမွေးထားတဲ့အတွက်ကြောင့်အမေမှအပြစ်မတင်နဲ့အမေကလည်းပဲကုကုကိုကျင့်တတ်ဘာလို့လဲဆိုတော့အတန်လေးကောင်းမယ်ငါသားကရုပ်ကလေးကလည်းသနာကောင်းမှလှပမယ်ဆိုရင်မလီအမေသွေးတရားကြီးဟိုသတင်းကြားဒီသတင်းကြားနဲ့အမေသွေးတရားကြီးစိတ်မချရတာနဲ့အမေသွေးတရားကြီးဒီတော့သူကဒီလောက်စိတ်မချနေမှာထူအောင်ဆိုပြီးတော့ဦးဇင်းအဲ့ဒီခန်းထဲမှာတချင်းလေးဆိုပြီးတော့ထွက်သွားတာသူမျက်နှာပြည့်ကျန်းတယ်။အိုးမေရင်လေးကချစ်တဲ့သူရဲ့ဒီတိုင်းဒီစကားလေးဆိုပြီးတော့မှထွက်ချလာခဲ့တာသွေးတက်ကြံရတာနောက်တစ်ခါဒီတိုင်းအမေနဲ့ဦးဇင်းနဲ့ကယောဂချင်းကလည်းတိတ်တူဦးဇင်းကလည်းစီးကြိုသွေးကြိုသွေးတော့သူကလည်းပဲစီးကြိုသွေးကြိုသွေးတော့အစားမရှောင်လို့သားမီးနှစ်ယောက်ကတစ်ချက်ချက်ရံဖြစ်ရတယ်ဦးဇင်းကလည်းခက်တယ်ပြေးတဲ့ကျန်တာကြီးရှောင်နိုင်တယ်ဝက်သားမြင်လို့ရှိရင်မစားပဲမနေနိုင်ဒီတော့ပြေးတဲ့ဝက်သားစားပြီးပြီဆိုရင်သွေးတက်ပြီဆိုရင်စီကံသွားဦးဇင်းကတစ်လားတစ်ချိန်လောက်သွားအဲ့တော့သူကပြောတယ်ငါသားမေပြောတဲ့စကားနားမထောင်ဒီလိုနားမထောင်ရင်မေရဲ့ရွာပြန်မှာကိုကတလားတစ်ချိန်လောက်ပဲသွေးတက်လို့စီကံသွားသူကတပတ်တစ်ခါသွားရအဲ့တော့သူကြဘာစားတော့ဆိုတခါလာလဲကျင်းငါသီးချက်တခါလာလဲငပိရေချိုးဒါနဲ့ဦးဇင်းပြောတယ်မေတို့ကြောဝက်သားစားသွေးတက်စီကံသွားတာတန်နေဗျခင်ဗျာကျင်းငါသီးချက်စားပြီးတော့စီကံသွားမတန်ဘူးလို့အဲ့တော့မေရဲ့ပြောတယ်အမေဒီလိုလာမပြောနဲ့အမေဘာမေဘာစားတယ်ခုချက်ချင်းသေသွားသေမှမကြောက်တာဟိုရအမေသေမှမကြောက်ဘူးလားမကြောက်ဘူးတဲ့ဘာဖြစ်လို့လဲသဝေစီရိယလေးဌာနရောက်ပြီးတဲ့ပုဂ္ဂိုလ်ကအပေတကားပိတ်တယ်လို့ပြောတယ်လေတဲ့ကိုသဝေစီရိယလေးဌာနလည်းရောက်ပြီးဒီလူကျေတွင်မေတော်ဖြစ်လေခံယူပြီးပြီအခုချက်ချင်းဒီခုနတ်သားဖြစ်ဒီတိုင်းသူနတ်သားဖြစ်ခြင်းဒါကြောင့်မေရတိကြပေါ့အဲ့ဒါနတ်သားဖြစ်မှာမဟုတ်ခုချက်ချင်းတည်သွားလဲအေးတာပဲတဲ့သိကျင်တာဒါနဲ့ဦးဇင်းပြောတယ်မေးလို့နောက်ထပ်9နှစ်လောက်မနေကျင်တော့ဘူးဘာလို့9နှစ်လောက်နေရမှာဟိုနောက်ထပ်9နှစ်လောက်နေလို့ရှိရင်ရွေးကောက်ပွဲလုံးမှာလို့အဲ့တော့ဒီတိုင်းသူကပြောတယ်မလီသူကသူရွေးကောက်ကိုလည်းပါဆိုင်တော့စိတ်ဝင်စားဘူးအဲ့ဒါတွေလည်းမမျိုးလင်းစိတ်ဝင်စားဘူးတဲ့ခုပဲသိကျင်တာဒီတော့ပြည်သားဒါနဲ့ပဲသမီးနှစ်ယောက်တူတူလေးပါသူခန်းနဲ့ပြောတယ်ဒါဆိုရင်မေးလို့နောက်9နှစ်မှမနေခြင်းလို့ရှိရင်ခုသိခြင်းနဲ့ဆိုရင်တော့မေးလို့ကျူတင်မဲတော့ပြီးသွားအောင်လို့ပြည်သားကိုအမေကိုတောင်းတာဘာဖြစ်တော့မဲသူများတောင်းတာမှမဟုတ်တာဒါကြောင့်ပြည်သားအဲ့ဒီလိုဘဝကိုပြင်ပြီးတော့မှကောင်းမှုပြုတောင်းစုဆိုတဲ့ဆုတောင်းပြုကောင်းမှုပြုတောင်းစုဆိုတာအဲ့လိုဘဝကိုပြန်ပြီးတော့တောင်းတပြီးတော့မှချမ်းသာတဲ့ဘဝကိုဆူတောင်းပြီးတော့မှကောင်းမှုပြုတာအဲ့ဒါအလတ်စားကုသိုလ်တဲ့ပြောကြည့်ပြိဿကြည်ပါကုသိုလ်တို့အလတ်စားကုသိုလ်ပြောပါကုသိုလ်ဖျားကြိုက်တာလားမြားကြိုက်တာလား
ဆိုလိုက်လောကီချမ်းသာမြို့ကိုကဖြင့်ပြုရှာလေးညာကုသိုလ်ကမသအလတ်စာဘာကုသိုလ်ဒါကြောင့်ဉာဏ်စာကုသိုလ်ချမ်းမှုတွေအကြောင်းပြုပြီးတော့ပြုလုပ်တဲ့ဉာဏ်စာကုသိုလ်နဲ့ချမ်းသာကိုလူချင်းလို့ပြုတဲ့အလတ်စာကုသိုလ်ကိုဖျားမကြိုက်ဘူးတဲ့ဒိဋ္ဌိအများတော့ကြိုက်တယ်လို့မှတ်လားဒါဆိုရင်ပဲကြိုက်ဘာကြိုက်တဲ့ကုသိုလ်ပြုရမယ်ဆိုလိုက်တန်တရားကိုဘဝညွတ်မှာလူဖို့ပြုညာကုသိုလ်ကမသအမျက်စာတန်တရားကိုဘဝညွတ်မှာလူဖို့ပြုညာကုသိုလ်ကမသအမျက်စာဘာကုသိုလ်ဒီတိုင်းသံတရားဝတ်အဲ့ဒီသံတရားဝတ်ဆိုတာဘာလဲလို့မေးရင်ဇာတိဇရာဇာတိမရဏပြောပါဦးဇာတိဇရာဇာတိမရဏဘယ်နှမျိုးဇာတိပိဒုက္ခဇရာပိဒုက္ခဇာတိပိဒုက္ခမရဏပိဒုက္ခအာလုံးဒုက္ခဒုက္ခအဲ့ဒီလိုနေတဲ့ဇာတိဒုက္ခဇရာဒုက္ခဇာတိဒုက္ခမရဏဒုက္ခဇာတိကစဇရာဇာတိမရဏမြေရလေနေတာဖြစ်နေတာဥနေတာနာနေတာသိနေတာကိုတန်တရားဝို့လို့ခေါ်မယ်နောက်တစ်ခါတစ်မျိုးတွေးလိုက်ကို၄မျိုးမလုံးနဲ့တော့2မျိုးပဲပြန်ပြောမယ်ဇာတိဆိုတာမွေးဖွားခြင်းမရဏဆိုတာသိဆုံးခြင်းတချို့များကပြည်တဲ့မွေးပြီးတော့မအူလဲရဘူးမနာလဲရဘူးတည်သွားတာမရှိဘူးလားဒါဆိုရင်မွေးဖွားခြင်းနဲ့တည်ဆုံးခြင်းကိုပြည်တဲ့ခေါ်ကြည့်လိုက်မယ်တန်တရားဝတ်မွေးဖွားခြင်းနဲ့တည်ဆုံးခြင်းကိုပြည်တဲ့ကြီးဘာလို့ခေါ်တော့အဲ့ဒီတန်တရားဝတ္ထုကနိလူဖို့အတွက်မျောမှန်းပြီးတော့မှသာသနာမှာကောင်းမှုပြုတယ်သူတစ်ပါးအကျိုးလူလန်းမှုပရိဒစိတ်နဲ့တန်တရားဝတ္ထုကလူဖို့အတွက်ကောင်းမှုပြုတယ်ဆိုရင်လေတိုင်းအဲ့ဒီကောင်းမှုကအမြတ်စားကုသိုလ်တဲ့အဲ့ဒါကိုအများမကြိုက်ဘူးလေတိုင်းဘယ်သူကြိုက်တော့ဆိုလိုက်တန်တရားဝဘဝညွတ်မှာလူဖို့ပြုညာကုသိုလ်ကမသအမျက်စာဘာကုသိုလ်တရားဘဝတန်တရားဝတ္ထုကလူဖို့အတွက်မျောမှန်းပြီးတော့မှသာသနာကောင်းမှုပြုတောင်းဆိုတဲ့ဆိုရင်ပြည်တိုင်းအဲ့ဒါမြတ်စာကုသိုလ်ဘုရားကြိုက်တဲ့အလှူတဲ့ဘယ်သူကြိုက်တာတော့ဆိုလိုက်လူဘုံဘဝရတာကြခဏအသက်ရှိမြည်သူကြိုက်ကြမကြိုက်ကြဘုရားကြိုက်အောင်သည်ဘုရားကြိုက်မှလူဘဝမုတ်ချအစဉ်ပြေနေကောင်းဒီကောင်းနောက်လေကောင်းအကောင်းစင်ငါဝေဘဝဘောကနိဗ္ဗာန်ရကြအကျိုးတွေဒီတဲ့အကျိုးမရဘူးလားတရားမြတ်မြတ်စွာကဒီနေ့ဘဝမှာလူတယောက်ဖြစ်လာပြီဆိုရင်အများကြိုက်တဲ့အလုံးမျိုးတွေကိုလုပ်နေမဲ့သာဘုရားကြိုက်တဲ့အလုံးလုံးဘုရားကြိုက်အောင်လူဘုရားကြိုက်အောင်ဆုတောင်းအဲ့ဒီလိုသာဆုတောင်းမဲ့ဆိုလို့ရှိရင်နည်းနည်းလူပြီးတော့များကြီးရတယ်လို့ခုလို့ရင်ခုရတယ်ဒီစကားလေးနဲ့တတိတိလိုက်တဲ့ဒီတရားဒေသနာကိုဘုရားမြတ်စွာကပြိဿရဲ့ဘယ်မှာဟောသလဲလို့မေးရင်ပြိဿကြီးမှတ်လိုက်ဝေလူဝန်ကြောင့်ပြောပဲကြောင့်ဝေလူဝန်ကြောင့်နဲ့မှသတင်းသုံးစဉ်အမျိုးကောင်းသားတယောက်ကိုအကြောင်းပြုပြီးတော့မှဘုရားဟောတာခြေသားတို့ငါဘုရားသာသနာမှာအမျိုးကောင်းသားတူအဲ့ဒီအမျိုးကောင်းသားတူကဥစ္စာရဏတော့မွေရီစေရနာမမွေဘူးဥစ္စာရဏတော့ဆင်းရဲတဲ့စေရနာမဆင်းရဲဘူး ဥစ္စာရဏတော့မွေရီစေရနာမမွေဘူးဥစ္စာရဏတော့ဆင်းရဲတဲ့စေရနာမဆင်းရဲဘူး စေရနာ
နောက်တစ်ခါအဲ့ဒီအမျိုးကောင်းသားကလေအမှုကိစ္စတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်နောင်ကြီးကိုပြန်တွေးလို့စိတ်မအေးရင်အဲ့ဒီအလုပ်ကိုသူမလုပ်နောက်တစ်ခါအမှုကိစ္စတစ်ခုလုပ်တော့မယ်ဆိုရင်နောင်ကြီးကိုပြန်တွေးတိုင်းစီရမယ်ပိဋိသောမနတဖြစ်နေမယ်ဝမ်းမြန်ဝမ်းပတ္တတာဖြစ်နေမယ်ဆိုရင်အဲ့ဒီအလုံးမျိုးကိုသူကြိုးစားပြီးတော့ဆောင်ရွက်တယ်ပြိဿအဲ့ဒီတရားကိုဘယ်မှာဟောတာတော့ဝေလူဝန်ကြောင့်ပြောဘယ်မှာတော့နိသကမံကရံသာတုယံကတဝနာနုတပတိယသပိနိတောသုမနောဝိပါကံပရိသေဝတိဘေကဝိယံတို့မျိုးဥจิตတို့ယံကမံအကျဉ်မှုကိုကတဝပြု၍နာနုတပတိပူပန်ရခြင်းအလင်းမရှိပါဘူးယသကမ္မတာကျင့်မှုကိုကရတ္တပြုထားသည့်အတွက်ကြောင့်အနုတ္တရိတံဧဝအမတ်ရတိုင်းသောကနာ၌ပိဋိဝေကိနပိဋိဟုံဖြင့်ပိဋိတော်နိတ္တတိသောမနတဝေကိနသောမနတဟုံဖြင့်သူမနောဝန္တာတိဥတဝါချီဝိပါကချမ်းသာတဲ့အကျိုးကိုပရိသေဝတိနောင်တစ်ချိန်မှပြန်ပြီးတော့ခံစားရပါပေ၏တံကမဒုလုံးကမြုကရပြုခြင်းသည်သာတို့ကောင်းမြတ်လာပါပြီတံကမအဲ့ဒီကုသိုလ်မျိုးကိုသာတို့ကောင်းမွန်စွာကဏကရဗံပြုသည်ပြုလိုက်ပါပေသည်လို့တတ္တမြတ်စွာဘုရားသည်ဝေလူဝဏီဝါရုပတ်ယံတဲ့ဝေလူဝံဆိုတဲ့ကြောင်းတိုက်တော်နဲ့ဝိရံတော်ယဗဒလီလီမြတ်ကြီးရှင်ပြုံးလို့တရင်သုံးစဉ်သုမနမလာကရသုမနတို့မြည်ရတဲ့ဘန်းတော်စေမျိုးကောင်းသားကိုအာရဘအကြောင်းပြု၍ကတိတိကရုဏာရှိတာမေတ္တာအပြင်မိန်ကြားလိုက်ပါပြီတော့တည်းဒီတိုင်းဒီတရားဒေသနာကိုဘုရားဗမာဟောတော်ဝေလို့ဝန်ကြောင့်ပြောပြမှာတော့ဒီတော့ဝေလို့အကြောင်းတိုင်းမှာတရင်သုံးစဉ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကမျိုးကောင်းသားတယောက်ကိုအကြောင်းပြုခေါ်တာအဲ့ဒီမျိုးကောင်းသားရဲ့နာမည်ကကိုတုမနာပြောတုမနာဆိုတဲ့ပါဠိစကားကိုမြန်မာလိုပြောရင်သူ့နာမည်ကိုစိတ်ကောင်းပြောကြည့်ဦးအဲ့ဒီရန်စီမျိုးသားကိုစိတ်ကောင်းကဥစ္စာရဏမွေးတယ်စေတနာမွေးဘူးဥစ္စာရဏတော့စင်းရဲတယ်စေတနာမစင်းရဲနောက်ပြီးတော့အဲ့ဒီအမျိုးကောင်းသားကဇနီးမယားမရှိတဲ့သမီးသားရှိတယ်စင်းရတာတော့မပြောနဲ့လက်လုတ်လက်စားဘယ်လိုတော့မနေ့ဆုံးဤထားပြီးတော့အလုတ်လုတ်တယ်သေးတယ်မနေ့ဆုံးဤထားအလုတ်လုတ်ပြီးတော့မှနေမြင့်မှအလုတ်ကပြန်လာနေမြင့်မှထမင်းချစ်ရသူ့လုတ်ကနော်ဒီကသူ့လုတ်ကဘာလို့လုံးဆိုတော့မနေ့စောစောထားလို့မြက်လေးပန်းရှိစုပ်ကိုဗန်းကျင်းထဲမှာထည့်တယ်ဘယင်ပိမသာရတာနေတိုင်းပန်းစစ်ရတဲ့အလုတ်ကိုသူလုတ်ရပိဿကြီးပြောဘာလုတ်တော့အဲ့တော့မြက်လေးပန်းရှိစုပ်ကိုဒီတိုင်းပန်းစစ်ရတဲ့အလုတ်ကိုနေတိုင်းပိဿသူလုတ်တယ်ဆိုတော့နေတိုင်းပန်းစစ်တဲ့အဲ့ဒီအမျိုးကောင်းသားကိုဘယင်ပိမသာရကငွေရှိကျက်ပြီးတယ်ငွေဘယ်နှကျက်ဒီတော့ငွေရှိကျက်ပြီးတော့အဲ့ဒီငွေရှိကျက်ယူပြီးတော့မှဈေးထဲမှာတဲပြီးတော့ဆန်တုပ်လေးစီပလင်းလေးရုပ်ချက်တော်လေးဟင်းချက်စရာလေးတွေရှိကျက်ဖို့အကုန်လုံးဝဲလာပြီးတော့ချင်းလေးနဲ့ဒီအိမ်ပြန်အိမ်ရောက်တော့မျိုးသမီးကအဲ့ဒီရှိကျက်ဖို့ကိုချက်ပြုတ်လို့အဲ့ဒီငွေရှိကျက်ဖို့ကသူတို့မိသားစုအတွက်ညမနဲ့လောက်တဲ့ဘယ်လိုလောက်တာတော့ဒီတော့ညမနဲ့လောက်တယ်တဲ့ညမနဲ့လောက်တော့အဲ့ဒီလိုနဲ့ဘဝဝင်းချောင်းလာတာတနည်းတော့အဲ့ဒီကိုစီကောင်းဆိုတဲ့မျိုးကောင်းသားကဗန်းရှိစုပ်ချင်းနေတဲ့ဘီယနန်းတော်သွားလမ်းကူလမှာဘယ်သူနဲ့တွေ့တော့လို့ဆိုတော့ဖျားနဲ့တွေ့ပြောဘယ်သူနဲ့တွေ့ဘဂဝါမဘေကုသံဃာပရိဝတ္တောသဗ္ဗနာရတိယောဝိသေဇတဝါမာတာဗုဒ္ဓ ानु ဘဝိနာမတိယ
Buddha Lina Ya Nagaran Bena Ya Bawidi Dia Wakana Nabi was highly not on Yazra. Pegawayashini Mavimu Nabri would on Yazwa, Doyana, Chayan, Savana, the Ochava, Doyonji Dodo. With it in our Louis, Madame Yato Buddha, Nuba Wina, Anubo Maria Yato Buddha, the Blue Nuba Wina. Maria Yato Buddha, Lila Yabia Shingromia Yetin, the Virgin Dojan, Nagana Yasu Mudo, Bena Yaswandonga, Pawidi, Council Madui Joa Window, Muge, Pavi the D. Peda Yamia Zwada Vipalo, Noga, Dangari, one yellow. Payashin Guromia, Guru Sizingale, Yauniro, Chokwe, Gomubiro, Mabia Zwaga, Swan, Grand Joa, Win Lara. Peda Ibajua, Walara. Dino Viamis was one and John Willavi to the Zuya Vida Erima. Banse the Magu, Sigon and Land, Zoma, Piashin Guromia, Vida Twibi. You have Yamas on it, Dwi, cheese of Yet, Banjali Alcha, Loach. Vida Yamas Wago, Bumio, Yim, Macadom, Mielum, a zone every day, Miedom, Macadom, Yellow, zone, and Piamas Wago, to Gignore. Ludiago Lisa de Gignore Sura, Thaman, Vida, Kundu, the Tane Yavamla, Thaman alone Yavamla. Tigani Ori Mavrida Gruna Naiguni Mudini Bredai, a thing a poet ni option, Mama, a Jubu Longani go Jetis on low 9 Wabi. Maguirama Vandrogoni Gadrayun Jizoabji, Bredai, Luja, Danyari. Era Lunija de Bogurigo, Majumene, Bredai, Tilu Wazura Chenavamla. Majumene, Liday, Lumuzura and Tonava. Pajilo Yonaro, a low man, Yona. Yoji, Ridaji Baman Loro. Yazo Yashi, a good Jude and Loda, a Mia Jude with Loda. Praida, the Majimu Yona. Edu Yunji or Bogo do the yoga, Nibia, Lobia, Gomez, and Libiro, Liday. Now, Gino Valo, like Sionzia, Ludela. Bogo Yonjimu, Yimisi, Bogo, Libiro, Sionyana, no? A good G. Sionziamalo, Gusigong, a fair mean like that, they could lead it, a brighter, Ramaji, Yachu lonely, the Bogo, Vesuviro, Liday, Yon. Ero Gino Yoji Zedi Shiro, Liday. Lutam Pala, Lida Noroga, Tubu, Jujo. Hey, Sigong Megan Gama. Tigani Braida, the Mayi Chide, Yanet, Megan Gama. Logama Mashidu Malule Mashi, Isabuma, Sigong Loga Mashi Bene, Luyero. Brida Yimishibene Balomaro. Mashibene, Brida Jibalomaro, Luyero. Dayam Veda Yunjimu Jiri Chinaro Veda Duye Yaliva Shizuku Paya Bime Pabime Veda Jibu Bimari Go Yonjia Go Bira Veda Abishi the Land Eroviango Bime to some shed Ludiama Veda Lulazwa Yosu Queen Lulanza Somcha Queen Lulazwa a Jambi Queen, Yosu Queen, Go Ludia, Queen Yibrida, Shula Shona Bogo, Bime Erilu Bimelu, Somcha Biro Map, did I? Yenando G Biro did I? Nava Maudora
Ngaba Modora, Shinawa Biodo, no? Being an only Gibiroma, do have shit or also, chow. You have your Era man breathe a Barama, you a jagger, you cheat it, Mia Uncle tight it. A man you go sound you it, Braida Sida Gimare, that's what Yago people. The analogy, Jovio, you gentleman, Dima Bilu, Mama Machifu, who may be. We are Vajira. Tima Bilu, Mama Machifu, who may be. Azamania wa Banabia wa Rada Babazia wa Mamagura Zamedi, and Yawa Mezuile Tanaine. Banabia wa Tongue Jinja Mezuile Janaine, Rada do Babazia wa He. Time Giga Nebiro, Mago Ninto, Mezule Ninto Nine. Ida Sarema, John Don't Jeff Yabari, Navime. Chirwinga, good reading ego, either the chill out or doing the Guzi Gonga, Yalivan Shizuku, Bedu Setara. Oh, yeah, Bedu Setara, Lowy, Kuglia through a big man. Yalivan Shizuku, Bedu Setara. Payin Setare, Lizzie and Lozoro, do a Lama Bukula, Lidaji, Wondanla. Tasulushi and Bida the Chedula, two Mabi, a low Yochin, let Yopa. Not I was in Teda, Madala, Manala. Manas in Lakanaido, no? Tajan Dimabilu, Umabilu, Shimago, Tachin, let the bed, Chajin, let Jame, Daimi, Gandhi, Tochin, let Tome. Hey, Dimabilu, Bama, Yebu, who will be me? We are beyond value. TV Mesuyagandi, baby, who baby. Naraga Vida to you, Yane, Bayamias or Big and Ludago, Nepshan, Jama, Alume. Vida, you Valota, yes, sweet. Your Valota. A Lugo Valota, yes, sweet. Oh, Luro, Yeshiru Yadabe, Nathan Kanaga, Nepshan, the Shimelu, with Yona in the way. Yona in the la. Elo, Yona in the region, the India, the Lurema, the India, Yan Sure, but another Ibana, Nisa Doka Nada Tenade, Chipi Yena. Hotamola. Era ilu Miena vi. Luzuro de Daitua Babiona, don't touch and let the Baziro, Apiamia Suave, Bime. Azamindi Managwani do one, the Mazile, the Baziro, Vanami do one, Tongue Jincha, Mazile, Chavziro, Dada, Dinagama, Baba Zindu one into Mazile, into Baziro, the Dupuzavana. Payashi Kuromia Gobuzo Ya, Jindiga Niga Bika Bagodi Dumia Zoto Kavagari Duna Hidaya Ziwa Ziwa Lungala, Dugaya Ziwa, Chanda Lungala, Lantaila Babi Dunamano Nama Malagado, Dumanalo Mi Yare Pan, no set Yaujan Yugonda. I don't know, Mimi, Ziwi, at the Godaraga, Tabiashi, Kuromia, Abreze, there was some loyal. Domana, Popani, Mialiva, Shizodogo, Atandi, Counswan, Madwebi, Duran like Babi, the tea. I don't really go say Gonga, Bajola, Dosro, Nabayingu, Mabi, being at that letter, Hatima. Tiluve Maya Mabiga, Wapanga, Makanari, Takata, the Wamiabi, he the Katika, Lonoga, Pawa, Panga, Makana, Shibido, Manota, Miazo, the Madi Woodway, Nadigani, Maya Bube, Bibe. Be they, Mare.
ဒီလိုပဲဘဝဆက်ဆက်ကမန်းရကိုမပြီးခဲ့မိတဲ့အတွက်ကြောင့်တန်တရားတခွင်မှာငတ်လေငတ်ခဲ့ပြီအခုလေငတ်တုံးပဲနောင်လေငတ်အောင်ပါဘိသိက်သူပြောတာကမန်းရကိုမပြီးလို့ရှိရင်တုံးကလည်းငတ်ခဲ့တာမန်းရမပြီးခဲ့လို့ရင်တုံးကလည်းငတ်ခဲ့ပြီအခုလေဘာဖြစ်တော့ငတ်တုံးပဲမန်းရမပြီးရင်တော့နောင်လေပဲငတ်အောင်ပါအမေဦးစီကောင်းစကားတေကောင်းဒါကြောင့်ဒီကနေ့တော့တဏ္ဍဇာငတ်ကံပြီးတော့တသံတရားသူချမ်းသာကိုအရေးမျောတွေ့ပြီးတော့မှဟေ့ဒီကနေ့တော့ငါဘုရားမြတ်စွာကိုလှူမေဘယ်သူလှူမှာပြောဘယ်သူလှူမှာတော့ဘိသိက်ဘာတွေလှူမှာတော့မြတ်လေးပန်းဘယ်နှစုံအံဩဇရာ၃ချက်တွေ့လိမ့်မယ်လူပုံလေးဘိသိက်ကြည့်လိုက်ပရမဗန္ဓစုကိုဘုရားရဲ့ဥကောင်းတော်ဘောကိုကျေးပေါက်လိုက်တော့ဗန္ဒီကဘယ်သူမှမသိကုန်မဲနဲ့ညာရန်လေးတွေအဘောထောင်းလို့အယူလေးတွေအဘောထောင်းပွင့်လေးတွေကအောက်ကိုတန်းစီလို့အမိုးပန်းမှန်တကြီးဖြစ်သွားတယ်ဒုတိယနှစုပ်ကျဲလိုက်တော့ညာဘဘိကနေကာပမန္တတတိယနှစုပ်ကျဲတော့ဘဘဘိကနေကာပမန္တနောက်ဆုံးနှစုပ်ကျဲတော့နောက်ကျိုးကနေကာပမန္တကြီးဖြစ်သွားတယ်အဲ့ဒါအံဩဇရာတစ်ချက်နော်ဘယ်သူမှမသိကုန်မဲ့နဲ့ပမန္တကြီးဖြစ်သွားတာပြိဿရဲ့အံဩဇရာမကောင်းဘူးလားနောက်တစ်ခါဘုရားမြတ်စွာရဲ့ကုတော်စိစိတ်ကနေပြိဿရဲ့ရောင်ကြီးတော်ဘယ်နဲ့သွဲကိုမြူလာ6သွဲဘယ်နဲ့8သွဲရပါဘုရားရောင်ကြီးတော်8သွဲသူတို့ဘယ်သူမှမပြောတာလည်းမသိဘူးပြိဿရဲ့ရောင်ကြီးတော်ဘယ်နဲ့သွဲဒီတော့ရောင်ကြီးတော်6သွဲကိုမြူလာတော့ညလေးပန်းအဖြူတွေကအဲ့ဒီရောင်ကြီးတော်လားရွှေရကနေနီးသွားလားညိုသွားလားပြူပြူပြပြရောင်နေထွက်လာရွှေရောင်နေပေါက်လာအဲ့ဒီလိုဒီတဲ့ရောင်နေသွေးသွေးရောင်ကြီးတော့သွေးသွေးနဲ့ရောင်နေပြောင်းပြောင်းသွားတာလည်းပဲဒီတဲ့အံဩဇရာတစ်ချက်ပဲအံဩဇရာမကောင်းဘူးလားဒီတော့အံဩဇရာတွေဒီတဲ့အံဩဇရာတွေကြီးပဲဒီတဲ့နောက်တော့ကနောက်ဆုံးအံဩဇရာတစ်ချက်ကမြတ်စွာဘုရားကတပိတ်ပဲပြီးတော့ဆုံးခံကြွလာအဲ့ဒါရန်စုလမ်းမလေးကိုတန်းကြွနေတာရက်နေတာမဟုတ်ဘူးအဲ့ဒီမြက်လေးပန်းတွေကလည်းပဲစိတ်မရှိတဲ့ပန်းတွေကစိတ်ရှိသည့်လူသားတယောက်တစ်ပွဲဘယ်သူမှမရှိမပြောင်းပဲနဲ့ဘုရားနောက်လိုက်နေတာလေအံဩဇရာတစ်ချက်ပဲအံဩဇရာဘယ်နှချက်ဆိုမနေ့က3ထိုးကြအံဩဇရာနော်ဒီတော့အံဩဇရာ3ချက်ကိုရာဇယုတစ်မျိုးလုံးကလူတွေကအုပ်အုပ်ကျက်ကျက်နဲ့ဘုရားဖူးရင်းနဲ့ဆိုပြီးတော့လာကြည့်ကြလာကြည့်ကြတော့ဟေးတဲ့ကိုစေကောင်းကချင်းကလေးဆိုလူတွေဝိုင်းအောင်လို့ကြည်တာတဲ့အာရဝမ်းသာနဲ့ဩတွန်းဆုပ်နဲ့ဖြစ်ခဲ့ရတဲ့ငါတို့ဒီကနေ့တော့အောင်ပြီဆိုပြီးတော့ဟေးတဲ့သူကြွေးကြော်မနုဿရသုလဓမ္မိယွဟံသာဂိတရရတောမေဇိရပရိယုတ်ထာယဗဇာယဝီကတောတရောရွာယောအန္တန်တရားနောင်ကြီးမြောတောင်တူ၍လေးလေးပင်ပင်စင်ကျင်လေးငါကျင်ငါသည်မေဇိရပရိယုတ်ထာယမဘိယတုသဝိန္တုသဖြင့်ထိုရဏဟုသမြတို့၌မေဇိရယံပုံကံတန်တောင်းညံလျက်ရှိသောပဇာယဝုမုဇာမှုအကျွမ်းမှု၌အာပြုငေးဆောင်လူပေါင်းတို့တွင်တေတော်တေတော်ထူထူဒါနာမေဇိရဟုသာကြွပုံကံသူပုံယံမဝီကတောရှိဝါဒနာထုံပါသဖြင့်ကောင်းစွာလောကင်တန်ရှင်းခဲ့သည်ဖြစ်၍သာဂိစုညင်ပိကဝေငါလူတိုင်းနေရာကျင်၌တရရတော်ကုတွယ်ချူခြင်းပင်မခံ၍အမှန်ဝိလျောပြောကြည့်ပြောနိုင်ခဲ့ပေပြီတသမိဒါနသာဂိပါရမီဖြင့်သာကြီးဝိလျောတို့ကဲ့သို့ပြောကြည့်ပြောနိုင်သောငါသည်မနုဿတေ
လူကဆင်းရဲပြီးမဲ့ပရိရူပကုသိုလ်ပြုခွင့်ရတဲ့ဤဒေသ၌ဖြစ်ရစဉ်စစ်လူအဖြစ်ကိုသုလရဝတ္တသံသရာဤမြောကောင်းတွင်ကိုမြောကောင်းတွင်ကဤမြရွှင်ပြောဩငါမှာတော့အရတော်ဘီစွာတကားလေသိသူရဲ့ဒါနကောင်းမှုကြီးဒီကနေ့တော့ဖြင့်အောင်မြင်ပြီလို့ကြွေးကြောပြီးတော့မှလေသိချင်းကိုလေးဆိုပြီးတော့မှအိမ်ပြန်တော့အမျိုးသမီးကအိမ်ဘောက်ကနေစောက်နေရတဲ့မြင်လာချင်းနေကြည့်တော့လေဘာမှသံဃာမပါဇန်စီမပါငရုတ်ကျက်တော့မပါတော့လေလေသိနှခမ်းရွဲ့ပြမျက်စောင်းထိုးပြမယကြီးတို့ကရာမကြည်တာနော်အဲ့တော့သူကရန်တွေ့တယ်ဒီမေတဲ့ရှင်ကလေကြည်တဲ့နေရာလေးမြင်လာပြီချင်းချင်းနဲ့ကြည့်တော့လည်းပဲဘာမှသံဃာလည်းမပါငရုတ်ကျက်တော်လည်းမပါဇန်စီလည်းမပါပဲနဲ့နေစမ်းမောင်ဘရင်ပြီးတဲ့ဝေရှိကျက်နဲ့ရှင်ရဲ့ဘယ်နိုင်ကလတ်တဲ့ဟုတ်ပါဘူးလေအဲ့တော့နိုင်ကလတ်မှမရှိတာရှင်ဘေးမရငယ်ပြီးထိုင်မိမမင်းအဲ့လိုမစွဆွဲတဲ့မင်းကိုယ့်ဘုံမှာဂတိတွေအများကြီးတို့နှစ်ယောက်ရည်စားဘဝကလေးကတဦးနဲ့တူဂတိတွေပေးခဲ့ကြတယ်ဟောဒါနဲ့ပြောအောင်မယ်မဟုတ်မမှန်လုံးကျင်ပြီးတော့လေးတဲ့မှုသာဝါဒအပြောဆုံးချိန်ကရည်စားဘဝဆိုပဲဟုတ်လားလေးတဲ့ကြီးဟုတ်လားမဲဟုတ်ပါတယ်ဗျာတဲ့ဘုဘကဝန်ခံတယ်ဒါကြောင့်လေးတဲ့ခုသူကရည်စားဘဝတုန်းကအကြောင်းတွေကိုစကြည့်ပြီးတော့သူမျိုးသမီးကိုနားလည်အောင်ပြောပြမင်းခုပြောခဲ့ကျမကငွေလိုတာမဟုတ်လူလိုတာကျမကပစ္စည်းမဲ့တာမဟုတ်ရှင်ရဲ့ချစ်တွေမဲ့တာအမဲဘုန်းကြီးမတာမဲ့လည်းပြောတတ်တယ်နော်အဲ့ဒါပြည်သူအမျိုးမျိုးသူကဖြောင်းပြပြီးတော့ပြောပြတာဒုဘဝမှာချစ်ခေကြပြီမဲ့ပစ္စည်းတနာမရှိလို့အနစ်မရှိခဲ့ပြည်သူစကားလေးတွေပြောကြဒါနဲ့ပြည်သူတရားလို့ပြောမှတစ်ချိန်လုံးမှာရွာတရွာမှာလင်မယားနှစ်ယောက်သိချစ်ကြဆိုချစ်ကြတဲ့လင်မယားနှစ်ယောက်ကအမျိုးသားကယောဂကြီးကျယ်တဲ့ယောဂကြီးဖြစ်တော့သေမဲ့ယောဂကြီးဖြစ်တော့မသေးခင်သူ့မျိုးသမီးကသူ့ပေါင်ပုံပေါင်လေးပေါ်ခေါင်းလေးတင်ပြီးတော့မောင်ဘယ်လိုနေသေးလဲကိုယ်ကသတိရမရတစ်ချက်မရတစ်ချက်သတိရလာတော့ပြောတယ်မိမကြီးတဲ့ငါဒီတောင်းမကြော်တော့ငါတော့ဒီယောဂကြီးနဲ့သေရတော့မှမင်းခွဲရတော့မှမင်းကငါစိတ်မချအိမ်အောင်မပြုတ်နဲ့လို့လည်းငါမပြောရပါဘူးဒါပေမဲ့ကွာအိမ်အောင်တော့ပြုတော့ပြုနော်ဒါပေမဲ့ငါမြေပုံလေး6မှအိမ်အောင်ပြုပါတဏှာယူရလဲယူလဲယူနိုင်သေမှာကိုယ့်ဘကုမသေပဲနဲ့အဲ့လိုမှာပြီးတော့သေသွားတော့ပြိဿရဲ့အဲ့ဒီမျိုးသမီးကနောက်နေကြတော့နေတိုင်းပြိဿမနဲ့တိုင်ဆိုလို့ရှိရင်ရက်တောင်ဒီတစ်ချောင်းနဲ့သူ့ယောက်ျားမြေပုံသွားရက်ခတ်ယရိခပြီတော့ဘာမသိညာမသိရွာလူတွေကသနာကြတာဩဒီကောင်မလွန်တန်ဟုတ်စဉ်ကြီးပဲဟဲ့သူ့ယောက်ျားမြေပုံလေးသွားရက်ခတ်ဒါနဲ့ချိုးကပြောကြတယ်ညီဒီလောက်ကြီးလဲဆွဲလမ်းမထားပါနဲ့ညီယောက်ျားအလောင်းရမယ်ခုနဲ့ဆိုအယူပဲကြံတော့မှာညီရဲ့နေတိုင်းအပေါ်ကနေသွားရက်ခတ်ပေးတာဆိုတော့ဟိုပြုံးပြကြီးလို့ရှင်တို့ကမသိပဲကျမယောက်ျားမှာသွားမြေပုံ6မှအိမ်အောင်ပြုဆိုလို့ကျမအိမ်အောင်ပြုကျင်လာမြေပုံက6ခဲလို့ရက်ခတ်ပေးတာတော်တော်ရွာတယ်ကောင်မနော်လေးတဲ့အိမ်အောင်ပြုကျင်လာမြေပုံ6အောင်လို့မြင်မြင်ရက်ခတ်ပေးတာဒီတော့လေးတဲ့ကိုစီကောင်းကသူမျိုးသမီးကိုဘဝအစကလေးလဲကပြုတ်ပြဒီတော့တို့တွေချစ်ခဲ့ကြတာချစ်ပေမဲ့နှစ်မပါဘူးဘဝမှာစီးပွားတွေလုံလောက်စွာမရှိဘူးပျော်စရာမဖြစ်ခဲ့မိမကြီးဒီဘဝတည်းမဟုတ်အရင်ဘဝလည်းဒီလိုပဲနေမှာပဲအခုလည်းတို့စင်းရတာဒါကြောင့်တို့တွင်နေပြီတဏ္ဍဆာငတ်ကတသံတရားလုံးချမ်းသာဖို့ရည်မျှော်တွေးလို့မိမကြီးငါတော့မြတ်လေးပန်းရှိစုပ်ကိုဖျားလှူခဲ့ပြီဗျပြောဘယ်သူလှူခဲ့တာဒီတော့မြတ်လေးပန်းရှိစုပ်ကိုငါဘုရားမြတ်စွာကိုလှူခဲ့ပြီလို့မင်း
in Tadu Kolu Yoro. Any Mudmiga did a Tarumoko and a greedy letter, Dignias, Shingu, Jima, Quashim, Yazede, Subiro, Amos and one. Amos and what Dodi, Pedro, being Nando, none of our time, Vieni, Bedule, Jama, Gusigon, Yudmiva, Paloko, Jama Yauja, Jama, Quashing a baby, a Bishide, Tuku, Taluga, Taba, Tubiga, Paro, Tima Bivene, Ubide, a bigale Gira. Tima Bivene, Ubide, Gangu, Taluga, Taba, Mini, Tapshet of Vasoro, Tima Bivene, Ubida, Yijida, Egon Manda. Paying up the day, Eddie Mudami, Gina on that Biora, Tuma Bivene, Piatu de Surago. Pinya Yenegani, Chief Yongli Pionira. Yo. Ero Vina Yori being Bimandaraga, being a Sugro Mobu. Lule Lunya being Mobu. Being Bimandaraga, the game, Mankani, Thoda being Yo, Baviano. Tiro Thoda being Suratu, Mabiven, Neviam Yasago, Lure Surago, Tutadu, Ko Jinada. Lida Daruko, Jinin and Lubivi, Lesuyo, Daruko, Biroma, Jinin and Lubivi, Lesuyo. Era Mudami, Pianoma, Lida, being and on Nayim, and the Senabito, Piam Yasago, being eager, me on like day. Miren Migo Biamazwa, the Vido, Gandu Yazwa, the Vido, Nando Go Joviro, Abuzo Kama Umpiari. Pida Buzo Kama, the Ramazwa Yaga, Nando Joviro, Buzo Kano, Mialiva Shizuga, Gonging and the Tepiro Piago, Buzo needed. Eri Buzo Viroma, Naim Ying at Joamian, Vido, Ganaguri, John Dide, Wenoma, Bandiga. John Bob the Gabo Mava, Chuichabiro, Mikabiro, Buzomu, a song that Baro Mure. Erimave Vide, Bayemi Mataraga, Wanda Lulu, Mieliva, Shizulu, Guzi Gongo. Cheji, Naim, Singo Biroma, Suro, Ladori, Suchari. Vide Basuro, Luzuin, Tabadagasu, Shimyu, Shisu. Peda Ibarero, Shimyo, Shisu, Yamyo. Peda Jin the Kausu be me, Biro Lusu, Alonsoji, Sin Shisi, Yin Shisi, Jundi Shia, Juma Shia, Wishita, Yerena Shiko, Bureau Shia. A contra you are she you are Panemu Javi Yanzo Messin Shisi Yin Shisi Jundi Shia Juma Shia Wishita Yerena Shiko a bureau Shia a contra you are she you are so Vede, Panamuro Eri Breda, Eri Shimu, Shizu, Rama, Reda Giro, Bajai the Lemdi, within Jeta the Gushida, Sinshi Jai. Shures and Liban, Simuro Logo, no? Vede, Alo, Shimu, Benesu Eri Reda, Shimu, Shizugu, Chechi, Sucha Laidago, Shin Ananda, Di. Lida Yazwabia shouted Yazwabia, see gone lumia, can gone like Navia. Hey, Bachilu Fluraga Yalivan, she's Obama, Yobala, Wamashivene, Kulure, Eri, Alushin, Gutabaragasu, Bianga, Chechimbe, Sujara, can gone Navia. Ero Yazwabia, Shiana, Yamida, Ananda, Imina, Malagarina, Abba, Madagan, Gaman, Gadandi.
Matan lekiti Ananda Chita Ananda Imina Malagina Itumana Mugonda Pandos Yauja Ava Madagan Aningi Dogama Kudugan Ukadam Yuji Yellow Mother Legidi Minu Yesida Mamatin Piro Manila Jane Hechita Ananda Duledega Luenira Gube Mimiro Mati Bogoga Luraga Nene Livelo Dilobiro Matin like it. Ayadumano Nama Malagaro Idumanalo Mia de Panos and Yugonda Mashangavia Siwida the Gobrezidwa Sunyu Puzan Puzomugo Gadi Yuge Devi Hey Cheta Ananda Dulue Dule de Gamalivan Shizu Jibiro Madure Nerelo Dilu Yidobiro Matin Line Luweda Nera Du Sema Memedira Du Sega Adeson Biro Lura Yo bason lura Di India go singing lura Neza Duka Nada Mien Lura Chipie go Mien Lura Eilu Mien Lure Dweja Hori Bogoga Payaje on Ludware Leson Vino Ludware Miazanchi on Ludware than the Yaudo Gaga Lugo de Myoma Biroma Lure Dwejan Chita Ananda Anyazalemo, Lazalemo, Duluga, Myazamo, a Jubira, Chidalo, Siena Gomezovia, Menaido, Siena set out of Myazovia, Hobibia, Luanevi Medu Sejan, Dugobian, Jubira, Divido, Divia, Du Dilu, Tamalo, Yangoshin, Du Paripi, Omarobia. He Chida Ananda, Du Dilu Shin, Tamalo Yang. Gavada de Abemajabude. Is a Jibio Gavada de Narani Gavada de Ima, Baditani, Namureva Nima, Ludiro, Napsi, Nasu, Niro, Luci, Lune, Nane, Boana Kune, Gavada de Tanzaya, Lime, A Gavada de Lumia Domatumana Malagana, Bisinga Boda Subiro, paying at the Subjene. Do Nebango when San Lake Chitari. Rida Jizamo, Yalivan Shizo, Luraga Saviro, Eddie Elution Gusigo, now so no bear when San Doro. Does it Logama Luranera, Miaraga, Barana, La Vidai Lutabuga, Barana, Belushi on Luamado, Amiasa. Paduje on Luya Maro Payama Jeven and Yacha, the Una Disra Dokaji, Bredaji, Lopamala. Does it Meduje on Lumaro? Lumana, Yugonda Gabadu, J on Ludware, Dwejon, Liban Wensan Naro Sulai Lubo Boa Jan Laja Kana Adashi Midu Jai Majai Pia Jai Oni Pia Jai Ma Lubawa Mocha Simyi Nigam Diga Nanglega Agam Singawi Bawa Boga Nibana Jaja Juri Daja Aduna Drosimia Galebia Swada Nama Tumia the Tea the Jury Jibiro Miyaji Lujara Duro Luna Muhedu Si Amangen Mangaven Piamia Zwaga Ailu Miyaji Luma Munene Luimele Sigonga Ji Jezwa Sidi Davido Pia Jay on Lume Suye Nazo Neighborty Moenza Naimula Erago do you Jindong Jagong Piadana Digani Mimia Tugere Garuna Luro Weroji Madini Alona Drozimiaga Mimia Lurana Bomba Bawa Tandia Wodogaga Lupu Myoman Biroma Luran Miazalu Ya on you Biroma Nazo Pia Jade Luropian Pia Jade Una de Machide Nebango Yaja Yaja Zigo No Yelo Patana Ansu
Akhaga Pulaja Goya the D Sula Diragu Lame Jekabe Alingava Yavazi Liyangu Lakanju Lugo Nyani Janzi Dumita Swan Gavadwan Yin Chen Javazi Tidirami Yanama Burina Yezavadi Dodina David Duga Yandu Zana Ida the Mengino Burina and Zudiamu Dunaimemi Gorama Biashindi Aizavadi Dodana Biata Tiga Yosuado Ayandamo Yagu Obiari Amiajaine Piaja Mishi Dia Dedanago Didia Lula Jare Muta Mutamiru Juza Holia Vavidina Todosi Budamandana Dama Gudu Duja Davi Luya Napshavia Yama Majin Kamyodo Lozon Pokoro the Eta the Mengino Mimiro Lucia Downda Azo Eta Mingala Jedi Javian and Bizoja Gondi Chi Duga Yandu Yanigaza Nevayadi Boa Dayo Sixin Lanyu Janya Mama Chanya Dada Shiro Muja Vazi Gondadi Rida Mlavanya Uzin Home Tiali Gu Rida Jitamoga Line Uzin Mlavanya Home Tiali Tiga Tochek Rida Dina Uzin Lesam Bime Mlavanga Homa Sujila Togali Devien Jen Atoshima Di Lotwa Janeduli Wilosa Atoshima Alaga Pagamale Pamadwa Diwa Jaro Abela Kudo Bonya Yumato Apobama Sema E Bawa Hanga Yikazi Ramlama Homadia Toy Along the Uzi, the Adina, Dinya, Dinya, Nigonga, Sonta Bari.